This is Radio Free Asia. The following program is in Burmese. Mingla ba khmyar. Ding nei 2018 khu ne September 5 ye wa gaung la pye jaw se ye boudu ne nya lulat de a sha tan RFA season re ko American pyaw su Washington DC myo ro ga ni sa bi a tan hwin ni ba bi khmyar. ကျွန်တော်တင်အောင်ခိုင်ပါကျမကခခိအီပါရှင်ဒီနေ့ည8:30ကိုမြန်မာစံတော်ချိန်ည9:00ည7:20လိုင်းနိုမီတာ22kHz 13653တုံညလိုင်းနိုမီတာ25kHz 13853တုံညငါးနဲ့လိုင်းနိုမီတာ48kHz 9533တုံညတို့အပြင်RFA Burmese Facebook စာမျက်နှာကလည်းတိုက်ရိုက်တင်လွှင့်တော်မှာပါရှင်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ပထမဆုံးသတင်းတွေကြီးညာပေးပါမယ်ကြားရမယ့်သတင်းတွေထဲမှာတော့တရုတ်ပြည်ကူမင်းမွန်မှာကျင်းပတဲ့ငြိမ်းချမ်းရေးဆွေးနွေးပွဲသတင်းတွေအတူWriter the Dinner Nia Lumia Yidwe, American Tutia the Mraga Pioja like that, the Dine, the Chasa Yun Zazia, the Dineko told me people she bade. Okay, but the Dine be Nasia Messi Cinemaro. Who pays on Sunday, the Dine, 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 the D
ဆိုရညဉ့်ညဉ့်ကော်မရှင်တို့ရဲ့ဒီနေ့တွေ့ဆုံပွဲအကြောင်းတင်ပြချက်ထဲမှာကြားမှာပါဒါပြင်လဲရိုက်တာစတင်တောက်နှစ်ဦးရဲ့ပြစ်ဒဏ်ကိုပြန်လဲစဉ်းစားပေးဖို့မြန်မာနိုင်ငံမျိုးသားလူခွင့်ရေးကော်မရှင်ကတိုက်တွန်းလိုက်တဲ့အကြောင်းနဲ့တိုင်းနယ်ပြည်နယ်အနှံ့ကရေးပေးနောက်ဆက်တွဲအခြေအနေတွေကိုလည်းကြားမှာပါနောက်ပိုင်းမှာတော့လူငယ်တွေစာဖတ်ဖို့အရေးကြီးတဲ့အခြေအနေနဲ့စာ
တဲ့နေကိုဥသစင်နဲ့အတူမခင်ကြီးကတင်ပြပေးပါလားခင်ဗျာဟုတ်ကဲ့ခင်ဗျာတရုတ်နိုင်ငံကုမင်းမြို့မှာဒီကနေ့ကျင်းပခဲ့တဲ့မြန်မာအစိုးရညီညွတ်ရေးကော်မရှင်နဲ့မြောက်ပိုင်းမဟာမိတ်အဖွဲ့ဝင်တွေဖြစ်ကြတဲ့ TNLA AA နဲ့ MNDAA အဖွဲ့၃ဖွဲ့တွဲဆုံပွဲဟာပထမဦးဆုံးအကြိမ်ဖြစ်ပေမဲ့အပြုသဘောဆောင်တဲ့ဆွေးနွေးပွဲဖြစ်တယ်လို့ TNLA အဖွဲ့အထွေထွေအတွင်းရေးမှူးဘုံမှုချုပ်တာဖုန်ကျော်ကပြောပါတယ်မြောက်ပိုင်းမဟာမိတ်အဖွဲ့ဝင်၃ဖွဲ့ကိုညီညွတ်ရေးဖြစ်စဉ်မှာပါဝင်ခွင့်မပြုဖို့တက်မတော်ကမူလကတတ်မြစ်ထားတာလို့ရှိခဲ့ပါတယ်ဒီအချက်တွေနဲ့ပတ်သက်ပြီးအစည်းအဝေးမှာဆွေးနွေးခဲ့တယ်လို့အစည်းအဝေးတက်ရောက်ခဲ့တဲ့တရားနယ်လေးအဖွဲ့အထွေထွေအတွင်းရေးမှူးဘုံမှုချုပ်တာဖုန်ကျော်က RFA ကိုပြောပါတယ်အခုတော့ကျွန်တော်တို့ကနှစ်ဖက်ပြေဆုံးညီနိုင်ပြီးတော့မှဒီလိုမျိုးကိစ္စတွေကြော်လာနိုင်ခုလို့လေအဲ့ဒီလိုပဲတစ်ဆုနေမယ်ဆိုရင်မကျွန်တော်တို့ဒီမြန်မာနိုင်ငံငြိမ်းချမ်းရေးဖြစ်စဉ်တွေမှာကျွန်တော်တို့သက်ဆိုင်ရာအဖွဲ့အစည်းတွေကမပါနိုင်ဘူးဖယ်ချနိုင်မယ်ဆိုရင်ဒါငြိမ်းချမ်းရနိုင်မှာမဟုတ်ဘူးတကယ်နိုင်ငံအပြောင်းအလဲလုပ်နိုင်မှာမဟုတ်ဘူးဒါကြောင့်မို့အဲ့ဒါတွေပါလာခုလို့လေအဲ့ဒါပါလာဖို့အတွက်ဘယ်လိုလုပ်ကြမလဲဆိုတာကတော့ကျွန်တော်ရဲ့သဘောထား PC ရဲ့သဘောထားလေးကျွန်တော်အပြင်လည်းညီညာကြတယ်တချို့အားတွေကိုတော့ကိုယ်သက်ဆိုင်ရာမိခင်အဖွဲ့အစည်းသက်ဆိုင်ရာဒီပြတင်းလက်ဘူးအဲ့ဒီတကယ်အလုပ်ဖြစ်နိုင်ဖို့ကိစ္စကြောင့်နောက်အစီအစဉ်တစ်ချိန်နဲ့ချင်းဖြတ်တွေ့ကြဘူးအဲ့လိုအခြေအနေပဲရှိပါတယ်လောလောဆယ်တော့အသေးစိတ်ကျွန်တော်တို့ဆွေးနွေးပြီးတော့တဘောကြီးရရတော့ဘာမှမရှိတော့ဘူးနောက်တစ်ချိန်တွေ့ဆုံပွဲကိုလာမယ့်အောက်တိုဘာလအတွင်းထပ်မံတွေ့ဆုံဖို့အစီအစဉ်မှာသဘောတူညီကြကြပါတယ်အဲ့ဒီတွေ့ဆုံပွဲဖြစ်မှာဖို့အတွက်တရုတ်ပြည်သူသမ္မတနိုင်ငံအာရှရေးရာအထူးကိုယ်စားလှယ်မစ္စတာဆွန်ကော့ရှန်းကဂျောင်းဝင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်အဲ့ဒီဆွေးနွေးပွဲမှာတရင်သာလက်နက်ကင်အဖွဲ့သုံးဘွဲ့ကကိုယ်စားလှယ်တွေနဲ့ညီညာရေးကော်မရှင်ကဒုတိယဥက္ကဋ္ဌဦးသိန်းစောအတွင်းရေးမှူးဦးခင်စောဝင်းတို့တက်ရောက်ခဲ့ပြီး KNU ကိုယ်စားလှယ်နှစ်ဦးနဲ့ UWSA ကိုယ်စားလှယ်တို့ကအသီးဆက်သည့်အတီးနဲ့တက်ရောက်ခဲ့ကြကြောင်းလည်းသိရပါတယ်။နိုင်ငံတော်လျှော့ဝှက်ချက်ဥပဒေနဲ့ထောင်ဒဏ်9နှစ်စီချမှတ်ခံရတဲ့ Writers တရင်တောင်နှစ်ယောက်ကိုအမြန်ဆုံးလွှတ်ပေးဖို့ American ဒုတိယသမ္မတ Mike Pence ကမြန်မာအစိုးရကိုဒီကနေ့တောင်းဆိုလိုက်ပါတယ်။လူအခွင့်အရေးချိုးဖောက်မှုနဲ့စုလိုက်ပြုံလိုက်လူတက်မှုတို့ကိုတရင်ဖော်ထုတ်ဖို့ကြိုးစားတဲ့ကိုဝါလုံးနဲ့ကိုကျော်စိုးတို့ဟာထောင်ချခံရမှာမဟုတ်ပဲချီးကျူးခံရမဲ့သူတွေပါလွတ်လပ်စွာယုံကြည်ကိုးကွယ်ခွင့်နဲ့စာနယ်ဇင်းလွတ်လပ်ခွင့်ဆိုတာတွေဟာအင်အားကောင်းတဲ့ဒီမိုကရေစီစနစ်ရဲ့မရှိမဖြစ်လိုအပ်ချက်တွေပါလို့ဒုတိယသမ္မတ Mike Pence ကသူ့ရဲ့ Twitter လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်Writers တရင်တောင်နှစ်ယောက်ကိုထောင်ဒဏ်9နှစ်စီချမှတ်လိုက်တဲ့တရားရုံးဆုံးဖြတ်ချက်ကိုကန့်ကွက်ကြတဲ့ American အရာရှိတွေထဲမှာ Mike Pence ဟာယာဒူးအမြင့်ဆုံးလဲဖြစ်ပါတယ်။ဆော့ဆော့ပိုင်းက Twitter comment တခုမှာလဲသူကဒီ Writers တရင်တောင်နှစ်ယောက်ကသူတို့အလုပ်သူတို့လုပ်ကြတာကိုထောင်9နှစ်ချလိုက်တယ်ဆိုတဲ့အတွက်
အတော်ကိုစိတ်ပြတ်သွားပါတယ်လို့ရေးသားဖော်ပြခဲ့ပါတယ်ရှင်လက်ပတ်တောင်ကျင်းနီစီမံကိန်းကသင်းယူထားတဲ့လေယာဉ်မြေတွေအတွက်ဘာမှအနှံထားတဲ့ရိုကြီးထုတ်ယူကြဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အလို့မှုဆောင်ဖွဲ့ဝင်တွေကဂျာဝင်ဆွေးနွေးခဲ့ပေမဲ့ဒေသခံတွေကလက်မခံဘဲအဲ့ဒီရိုကြီးငွေကိုညှင်းပယ်လိုက်တယ်လို့သိရပါတယ်စီမံကိန်းလုံဆောင်နေတဲ့တရုတ်ဝမ်ပေါင်ကုမ္ပ
ရှိတာကြောင့်ရိုကြီးငွေတွေကိုလက်မခံတာဖြစ်ကြောင်းဒေသခံတောင်သူတူဦးဖြစ်တဲ့ဒေါ်စန်းနှွဲကအရက်ဖေကိုပြောပါတယ်။ဒါကသွေးဥသားယုံမဟုတ်ဘူး။ဝါမောင်ဥပိုင်ကဒေသခံတွေကိုစိတ်ဝါမကွဲကွဲအောင်ကိုသူတို့လုပ်နေကြတယ်။ဘာဖြစ်လို့လဲဆိုတော့ညီမျိုးစုံနဲ့ခွဲတယ်ဟိုလိုပေါ့လေ။ညီအားရောကြီးဆိုတာလည်းအကြောင်းမျိုးမျိုးစာဝတ်နေရေးမတည်လေလို့ထုတ်ချက်နဲ့လူလဲရှိတယ်။ သူတို့ရဲ့သုံးခေါ်အစီရင်ခံစာကိုလေးစားလိုက်နာမှုမရှိဘဲနဲ့ချိုးဖောက်နေလို့ကျမတို့ဆိုရင်ဒါယနေ့အချိန်ထိတိုက်ပွဲတိုက်ဝင်နေတဲ့သူတွေပါပဲ။လေကောင်တော်ကြီးနေစီမံကိန်းအတွက်တင်ယူထားတဲ့လေယာဉ်မြေတွေအတွက်တရေကောက်ကိုရော့ချင်းငွေ ဆယ်သိန်းထောက်ပံ့ခြင်းအနေနဲ့ရှိသိန်းစုစုပေါင်း၁၈သိန်းကိုနှစ်ထောင်စလီကုနှစ်ကဘေးကတာဖြစ်ပြီးရော့ချင်းလက်မှတ်သူတွေအတွက်ဗမာအနံပေးထားတာဖြစ်ပါတယ်။ဗမာအနံပေးထားတာဖြစ်တာကြောင့်လေယာဉ်ရော့ချင်းအတွက်ရရှိမဲ့နှစ်နာချင်းနဲ့ ဘာမအနံထားခြင်းလင်းနှင့်နိဗ္ဗာန်အတွက်အတိုးရရှိမဲ့ငွေကြေးတွေကိုပါတပါးတဲ့ထောက်ယူကြဖို့အနေနဲ့အလုံးမှုဆောင်တွေကတော့ရပြီတော့ဆွေးနွေးကြတာဖြစ်ပါတယ်။အဲ့ဒီဆွေးနွေးပွဲကိုလေဘရောင်းတောင်အနီးကတုံကြီးပါမှာကျမကတာဖြစ်ပြီးတောင်သူ၃၀ခန့်တက်ရောက်ခဲ့ကြတယ်လို့သိရပါတယ်။ဒီသတင်းကိုအာရဖေသတင်းတော့မှခေမီနီဝင်းပြပို့တာပါ။သွားလာရေးခက်ခဲတဲ့ကိုပိုင်အုပ်ချုပ်ခွင့်ရ
ပလောင်ကိုကန်းနဲ့ဝကိုပိုင်အုပ်ချုပ်ခွင့်ရဒေတာ၅ခုရှိတဲ့ရှမ်းပြည်နယ်ကတောင်ကြီးစစ်တပ်ကတူမှာမနစ်ကအဲ့လိုဝင်ခွင့်လျှောက်ပြီးတော့တက်ရောက်နေတဲ့သူတွေရှိကြောင်းရှမ်းပြည်နယ်အစိုးရအဖွဲ့လူမှုရေးဝန်ကြီးဒေါက်တာမျိုးထွန်းကပြောပါတယ်။ ကောင်းကြီးစေတကတူမှာတက်နေတဲ့ခါတော့ရှိရယ်မနစ်ကတော့ဟိုကိုပိုင်အုပ်ချုပ်ခွင့်ရဒေတာကပနေရအောင်တနည်းကိုကိုပိုင်အုပ်ချုပ်ခွင့်ရဒေတာကပနေရအောင်လို့ရှိရတယ်ဒါမှတခက်တကယ်သူခွေးပေးတာကပြည်တော်စုဝန်ကြီးရုံးကပေးရတယ်ဒီနယ်အစိုးရကပေးတာတော့မရှိဘူးပေါ့နော်ကျမရဲ့လူဆွမ်းအားအရင်မြစ်ဦးစီးဌာနရဲ့အဆိုအရအဲ့ဒီအခွင့်အရေးကို2022ခုနှစ်ကစပြီးပေးခဲ့တာလို့သိရပါတယ် မနစ်တုံးကနာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေဖြစ်တဲ့လေရှိနဲ့နန်းရုံမြို့နယ်တွေကចောင်းသားသုံးယောက်နဲ့ចောင်းသူတယောက်စုစုပေါင်း၄ယောက်ဟာစစ်တပ်ကတူတယောက်ခွင့်ရခဲ့တယ်လို့လည်းသိရပါတယ်ဒီနှစ်အတွက်လျှောက်ထားမဲ့သူတွေဟာစစ်တန်း၉တန်းနဲ့၁၀တန်းကိုအဲ့ဒီကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေမှာဇက်တိုက်ပညာသင်ကြားခဲ့ပြီးအဲ့ဒီဒေသတွေရဲ့စာစစ်ဌာနတွေကနေ2017တက္ကသိုလ
ပြည်သူများရဲ့အခွင့်အရေးကိုပြန်လည်ပြီးတဲ့အခါမှာအဲ့ဒီဒေတာတွေမှာအနည်းဆုံး9နှစ်မပြတ်မကွက်တာဝန်ထမ်းဆောင်ရမယ်လို့လည်းသိရပါတယ်။ရှောက်လွှာတွေကိုအခုစက်တင်ဘာ22ရက်နေ့နောက်ဆုံးထားပြီးကျမ်းမာရေးလူအစွမ်းအားရင်းမြစ်ဦးစီးဌာနကျမ်းမာရေးနဲ့အားကစားဝန်ကြီးဌာနကိုရှောက်ထားကြရမှာဖြစ်ပါတယ်။ဒီသတင်းကိုRFA သတင်းတောင်မှတ်တီးပြီးမင်းစင်ပေးပို့လိုက်တာပါရှင်။ ကလေးစားဟောင်းကိုအောင်တူကိုထွေးကိုနိုင်ငံတော်အထိမ်အမှတ်တစေဥပဒေပုံမှန်ခုနှစ်နဲ့စွဲချက်တင်စစ်ဆေးဖို့ဘုဒ္ဓထောင်မြို့နယ်တရားရုံးကဒီကနေ့ဆုံးဖြတ်လိုက်ပါတယ်။ကိုအောင်ကိုထွေးအနေနဲ့ပြမှုကျူးလွန်မိအောင်ဖန်တီးခံခဲ့ရတဲ့ဆိုတာတရားရုံးကိုရှင်းရှင်းလင်းလင်းတင်ပြခွင့်ရရှိသွားခဲ့တဲ့အတွက်အဲ့ဒီဆုံးဖြတ်ချက်ကိုကြိုဆိုကြောင်းအမှုကိုလိုက်ပါဆောင်ရွက်ပေးန
ါကိုကျွန်တော်တို့လူဟာကျူးလွန်တာလားကျူးလွန်တာဖြစ်အောင်ပဲစွဲခေါ်သွားတာလားသို့မဟုတ်လို့တိမှုမရှိဘဲနဲ့ထိခိုက်သွားတာလားဒါကိုကျွန်တော်တို့ကရှင်းလို့ရပါတယ်အဲ့အတွက်ကျွန်တော်တို့ကတော့လက်ခံပါတယ်အမှုဖွင့်တိုင်ကြခဲ့တဲ့တရားလူဖြစ်သူရဲမှုမောင်မောင်နဲ့တရားလူပြသက်သည့်ရဲအုပ်ဝင်းကူတို့ကိုပြန်လည်ခေါ်ယူစစ်ဆေးသွားမယ်လို့လည်းသိရပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ18ရက်နေ့ကတရားရုံးအထုတ်မှာဖွဲ့စည်းပုံခြေခံဥပဒေစာအုပ်ကို6000နဲ့နင်းခဲ့တဲ့အတွက်နိုင်ငံတော်ကြီးညိုပြည့်စုံမှုနဲ့1002နှစ်ချမှတ်ခံခဲ့ရပြီး
နိုင်ငံတော်အထိမ်းအမှတ်တစေဥပဒေပုံမှန်9နဲ့အမှုထပ်မံဖွင့်တဲ့တရားစွဲဆိုခဲ့တာဖြစ်ပါတယ်ဒီကနေ့ရုံးထုတ်ဆွေးနွေးကြရမှာလက်ရှိဒီမိုကရေစီအစိုးရလက်ထက်မှာအမှန်တရားဟာပျောက်ကွယ်နေတဲ့အကြောင်းသတင်းမီဒီယာသမားတွေအပြင်မီဒီယာကိုဖြေခဲ့တဲ့သူတွေကိုထောင်သွင်းအကျဉ်းချနေတာဟာမေငုံထုတ်เสียဖြစ်နေကြောင်းကိုကိုထွေးကပြောဆိုခဲ့ပါတယ်ကိုကိုထွေးဟာတမတော်ကကလေးစစ်သားဖြစ်စုဆောင်ခဲ့ခြင်းကကြုံတွေ့ခဲ့ရတာတွေကို RFA သတင်းဌာနကိုဖြေကြားခဲ့တဲ့အတွက်အခုလိုထောင်ထံတွေချမှတ်ခံခဲ့ရတာဖြစ်တယ်လို့နောက်ထပ်အမှုတွေနဲ့လည်းရင်ဆိုင်နေရတာဖြစ်ပါတယ်မိသားစုဝင်တွေကတော့လက်ရှိတရားစီရင်ရေးစနစ်ကိုစိတ်ပြတ်နေတဲ့အတွက်လုံမြောက်ဖို့ညွှန်နေကြမှာထားတော့ကြောင်းသတင်းမီဒီယာတွေကိုဖြေကြားခဲ့ပါတယ်ဒီသတင်းကို RFA သတင်းတောင်းကိုအောင်သင်ခပေးပို့တာပါwriters သတင်းတောက်နှစ်ဦးကိုထောင်ဒဏ်ခုနှစ်နှစ်ချမှတ်လိုက်တာကိုပြည်တွင်းပြည်ပတွင်မှဝေဖန်မှုတွေရှိနေတာကြောင့်အမှုကိုရှုထောင့်ပေါင်းစုံကစဉ်းစားဖို့မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်ကတိုက်တွန်းလိုက်ပါတယ်မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်ရဲ့ဒီထုတ်ပြန်ကြေညာချက်နဲ့ပတ်သက်ပြီးကော်မရှင်အဖွဲ့ဝင်ဖြစ်တဲ့ဦးယူလွင်အောင်ကအခုလိုပြောပါတယ်အဲကျွန်တော်တို့ကတော့ဟိုစောင့်ကြည့်မှာပါစောင့်ကြည့်မှာပါလေ့လာမှာပါအနည်းငယ်လည်းကျွန်တော်တို့ကလူလူပုံနဲ့ဆက်မိတာမျိုးနောက်တခါအဲလူကိုယ်တိုင်သွားကြည့်လို့ရတဲ့အစီအပိုင်းမှာကျွန်တော်တို့ဒီက data level အဆင့်လောက်ကိုကျွန်တော်လွှတ်လွတ်ပြီးတော့လေ့လာခိုင်းတာကိုကျွန်တော်လုပ်နေပါတယ်ခင်ဗျာမိသားစုကိုလည်းကျွန်တော်တော်တော်လေးကိုချင်းစားပါတယ်အားလည်းပေးပါတယ်ဟိုစိတ်ကြမကြဖို့အေးမနေဖို့အားပေးပါတယ်ဖြစ်ခြင်းဖြစ်တဲ့ဓာတ်တွေလည်းဖြစ်လာအောင်လည်းကျွန်တော်တို့ကလည်းတိုက်တွန်းပါတယ်ပြီးခဲ့တဲ့ September 3ရက်နေ့ကရန်ကုန်မြောက်ပိုင်းခရိုင်တရားရုံးက writers သတင်းတောက်ကိုပါလုံးနဲ့ကိုကျော်စိုးဦးတို့ကိုမြန်မာနိုင်ငံအစိုးရလျှို့ဝှက်ချက်အဥပဒေနဲ့ထောင်ဒဏ်ခုနှစ်နှစ်အမိန့်ချမှတ်ခဲ့ပါတယ်။အမိန့်ချပြီးကိုပါလုံးနဲ့ကိုကျော်စိုးဦးတို့ကအယူခံဆက်လက်ဝင်မယ်လို့ပြောဆိုခဲ့ကြတယ်လို့သူတို့ရဲ့ရှေ့နေတွေကလည်းအယူခံဆက်ဝင်ဖို့ပြင်ဆင်နေကြပါတယ်။ကော်မရှင်အနေနဲ့တရားရုံးရဲ့အခုလိုအမိန့်ချမှတ်တာကိုကော်မရှင်ရဲ့ဥပဒေအရတစုံတရာမှတ်ချက်ပြုဖို့မရှိဘူးလို့လည်းဆိုပါတယ်။ဒီသတင်းကို RFA သတင်းတောက်ကိုကျော်သူပေးပို့လိုက်တာပါရှင်မြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်ကဥယျာဉ်လွင်အောင်နဲ့ဆက်သွယ်မိမြန်ချက်ကိုလည်းနောက်ပိုင်းမှာထုတ်လွှင့်ပေးဖို့ရှိပါတယ်ရှင်လာရှုမန္တလေးကားပေါ်ကနေတရားမဝင်သေဆောင်လာတဲ့ဒီတိုနီဒါလို့ခေါ်တဲ့ဖောက်ခွဲရေးလုပ်ငန်းသုံးပစ္စည်းတသိန်းကျော်ကိုချောင်းမဲမြို့တိုးဂိတ်မှာမင်းညားကဖမ်းဆီးရမိခဲ့တယ်လို့ချောင်းမဲမြို့မှာရဲစခန်းကသိရပါတယ်လာရှုကနေမန္တလေးကိုဖောက်ခွဲရေးပစ္စည်းတွေသေဆောင်လာတယ်လို့သတင်းရရှိတဲ့အတွက်ပစ္စုရှာဖွေရာကနေဖန်ဆင်းမိခဲ့တာလို့ကြောင်မဲမျိုးမှာရေစခန်းကစခန်းမူရေမူဟောင်းဝန်နိုင်ကပြောပါတယ်မနေ့ညာ7နာရီပွဲလောက်မှာတရင်ပိတ်လို့ရှာဝင်လို့ရတယ်တရင်ရအဲ့ဒီကားလေးအိုက်ကားကိုရှာလိုက်တော့ရှာလိုက်တော့အိုက်ကားအပေါ်ကပလတ်စတိတ်ခွေလို့ဘူးခွေလို့ပလုံးခွေလို့အဲ့ဒီအောက်မှာအိုက်ကားတွေတွတ်ပြနေကြဗျညီမင်းရှင်ရဲ့ဟိုညီမောင်းနဲ့ကတော့ဒီအားတွေပါလာတယ်ဆိုတာတော့သူကတော့မသိဘူးပေါ့ကိုပြေဒီခဏအိတ်တင်ပေးလိုက်ရယ်တင်ပေးလိုက်ရောဟိုအဲ့ခဏအိတ်ကိုသူကဟိုတန်လာက၃သိန်းပေးတာပေါ့၃သိန်းပေးပြီးတော့သူကတင်လိုက်တာပေါ့ခဏစပနကလေးစားနေသူပြောချင်တင်ပေးလိုက်တာလို့ပြောတယ်ဒီဒိုနေတာချောင်းရီ၃သိန်း၆သိန်းကျော်ကိုကန်တာရင်အမျိုးအစားပေါ်ကနေဖမ်းမိခဲ့တာဖြစ်ပြီးရင်ပန်ရှင်နဲ့ရင်နောက်လိုက်ကိုစွန့်ပြင်းတဲ့လက်နဲ့ပုံမှန်စနစ်နဲ့အမှုဖွင့်ထားတယ်လို့သိရပါတယ်ဒီပစ္စည်းတွေရဲ့တန်ဖိုးနဲ့အသုံးပြုမဲ့ရည်ရွယ်ချက်ကိုတော့စုံစမ်းစစ်ဆေးနေစေဖြစ်ကြောင်းလည်းကြောင်မဲ့ရဲစခန်းကပြောပါတယ်။လက်တလော့မှာတော့အဲ့ဒီဖောက်ခွဲချက်သုံးဒီဒိုနေတာတွေကိုလာရှုမျိုးကနေတင်ဆောင်ပေးတဲ့သူကိုဖမ်းဆီးရမိဖို့အတွက်ရဲစခန်းကဆက်လက်ပြီးတော့စုံစမ်းနေကြောင်းလည်းသိရပါတယ်။ဒီသတင်းကိုအားဖြစ်တဲ့တော့မတ်သက်စုအောင်ပြပို့တာပါ။သတင်းပထမပိုင်းကိုကြီးညာပေးခဲ့တာပါခင်ဗျာ။လွတ်လပ်တဲ့အာရှအသံ RFA ရဆက်လက်ပြီးတန်လှည့်နေပါတယ်ရှင်။ဥတီအောင်ခိုင်ကြီးအခုတော့ဒီမြောက်ပိုင်းမဟာမိတ်အဖွဲ့ဝင်တွေနဲ့ညီညာရေးကော်မရှင်နဲ့တွေ့တဲ့အကြောင်းကိုဥတီအောင်ခိုင်ကတင်ပြဖို့ရှိရနော်။ဟုတ်ကဲ့ခင်ဗျာခုနကတင်းထဲမှာထုတ်လွှင့်ခဲ့လို့ပါပဲ။ဒီတရုတ်ပြည်ယူနမ်မြို့ယူနမ်ပြည်နယ်မှာရှိတဲ့ကုမင်းမြို့မှာတွေ့ဆုံခဲ့တာပါ။ဒီကိစ္စနဲ့ပတ်သက်ပြီးတော့ TNL အဖွဲ့ရဲ့အထွေထွေအတွင်းမှုဗိုလ်မှူးချုပ်တာဖုံးကျော်ကိုကျွန်တော်ဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ကဲ့โอเคဒီနေ့ကုမင်းမြို့မှာပြုလုပ်တဲ့အစည်းအဝေးပေါ့လေမြောက်ပိုင်းမဟာမိတ်အဖွဲ့ဟာအဖွဲ့၃ဘွဲ့နဲ့ညဉ့်ဉန်းကော်မရှင်တို့တွေ့ဆုံပွဲပေါ့လေကျွန်တော်တို့ဒီအစည်းအဝေးမှာဘယ်လူတွေပါဝင်တက်ရောက်ကြလဲဆိုတာလေးနည်းနည်းပြောပြပေးပါဦးခင်ဗျာဟုတ်ကဲ့ပါအစည်းအဝေးမှာကျွန်တော်တို့ဒီမြောက်ပိုင်းမဟာမိတ်၃ဖွဲ့ကကျွန်တော်တွေ့မှုတော်ဖုံးကျော်ရဲ့ပြီးတော့မိုင်းဘုံမှုမိုင်းအကျိုးရဲ့ပါတယ်အီအီဖက်ကတော်သားညွန့်အောင်ဆောင်တဲ့အဖွဲ့ပါတယ်ကုကံဖက်ကဥယျာဉ်ဝေကျုံတူဒီစီချုံဆောင်တဲ့ဖတ်ပါပါလေဒီမြေဆိုင်ကော်မရှင်ဘက်ကတော့ဒုဥက္ကဋ္ဌဦးသိန်းကျော်ရဲ့ပြီးတော့အသွင်းဟိုခင်ဗျာဦးရဲ့လည်းရောက်ပါပါတယ်ကျွန်တော်တို့ရုပ်ခွင့်အပြီးတော့ကျွန်တော်တို့ဒီပြည်သူနဲ့ပွဲမှာအသက်တွေအဖြစ်အဲအပြင်းစီစီကောင်းဆောင်ပူဇော်တွေ့ကူဇော် KIO က
ကျွန်တော်တို့ဒီမြောက်ပိုင်းမှာမေးတုံးခွဲစားကျွန်တော်ဝါဖက်ကဥပောက်ယူနေတဲ့ဝါကောင်းဆောင်ပါပါတယ်ပြီးတော့ဝါဖက်ကဥပောက်ယူနေတဲ့ဝါကောင်းဆောင်ပါပါတယ်အစည်းအဝေးမှာဘာတွေဆွေးနွေးရလဲဆိုတာလေးနည်းနည်းပြောပြပေးပါဦးခင်ဗျာကျွန်တော်တို့ဟိုအဓိကကတော့တွေးဆုံဆွေးနွေးမှုတွေရပ်တန့်နေတာဟိုကျွန်တော်ဘယ်လိုပြန်လမ်းစာပေါ်ပြီးဖွင့်ကြမလဲကျွန်တော်ဂျာနယ်မှာဗာဖြစ်လို့ဒီ
ော်တို့အမြင်တွေကျွန်တော်ဆွေးနွေးကြပါတယ်ဆိုတော့အခုကလေအခုလောလောလတ်လတ်ကအခြေအနေရပေါ့ကဲ TNL နေအနေနဲ့ပြောမယ်ဆိုလို့ရှိရင်ဒီအစိုးရစစ်တပ်တွေနဲ့တိုက်ပွဲဖြစ်နေတယ်လို့ပဲပေါ့ NCA လက်မှတ်ထိုးထားတဲ့ RCSS SS နေလည်းတိုက်ပွဲတွေဖြစ်နေလေဆိုတော့အဲ့တော့စစ်မျက်နှာကနှစ်ခုပုံစံမျိုးဖြစ်နေတော့အဲ့ဒီကိစ္စကိုဆွေးနွေးပါလားခင်ဗျာကျွန်တော်တို့အဲ့လောက်ဒီကိစ္စအသေးစိတ်တော့ကျွန်တော်မဆွေးနွေးနိုင်ပါဘူးခင်ဗျာအခုဒီအစည်းအဝေးကလည်းကျွန်တော်အများကြီးတိတ်မကြပါဘူးအဒီမှာဒေတာဆန်တော့ချိန်10နိုင်လောက်နေစတယ်7နိုင်ကို10နိုင်လောက်မှပြီးတယ်ကျွန်တော်အစည်းအဝေးက7နိုင်လောက်ပဲကြာတာပါဆိုတော့ကျွန်တော်အသေးစိတ်အချက်လက်တော့ကျွန်တော်မတွေ့ရဘူးထပ်ပြီးတော့ပြေဆိုဆွေးနွေးမှုတွေတစ်ဆင့်ဘယ်လိုရှေ့ဆက်သွားနိုင်မလဲဆိုတဲ့ဟာကိုကျွန်တော်အမြဲဆွေးနွေးနိုင်ဟုတ်ကဲ့ပြီးတော့ကျွန်တော်တို့ကဒီအစည်းအဝေးတွေမှာတော့တိကျတဲ့သဘောတူညီချက်တွေမရခဲ့ပြီးမဲ့လည်းကျွန်တော်တို့ကဒီလာမယ့်အော်ဒီဘာလာကြရင်တစ်ခေါက်ပြန်တွေ့ဖို့ကျွန်တော်သဘောတူတယ်။အဲပြီးတော့ကျွန်တော်ဒီအခုတွေ့ဆုံတဲ့ဆွေးနွေးပွဲထဲမှာနှစ်ဖက်လုံးကပြင်ပြရတဲ့ဟာတွေကိုကိုသက်ဆိုင်ရာဥမာကျွန်တော်ဆွေးနွေးကျွန်တော်မိခင်ဖွဲ့စည်းပုံကောင်ဒီကျွန်တော်ပြင်ပြရမယ်။အဲတိကျတော်တို့ကလည်းဒီမြန်မာသံတော်တို့တို့မြန်မာအစိုးရဖွဲ့ထင်းကိုပြန်လည်ပြင်ပြရမယ်။ပြန်လည်ညှိကြမယ်ဆိုတဲ့ဟာမျိုးတော့ရှိပါတယ်။အခုဆွေးနွေးပွဲမှာဒီတမတော်ကမပါလာဘူးပေါ့လေ။မပါလာတဲ့အတွက်ကြောင့်ပေါ့လေဒီတမတော်ပေါ့ကနေပြောငကူကလည်းပဲအဖွဲ့၃ဘွဲ့ပေါ်မှာသူကငញ្ញញဖြစ်စင်မှာမပါဝင်ဖို့ဆိုပြီးတော့တားမြစ်ထားတဲ့အချက်တွေရှိတယ်ပေါ့လေဒီတားမြစ်ချက်တွေကိုရောဒီအစည်းအဝေးကနေကြော်လွားနိုင်ပြီလားခင်ဗျအခုတော့ကျွန်တော်တို့ကနှစ်ဖက်တွေ့ဆုံညီနိုင်ပြီးတော့မှဒီလိုမျိုးကိစ္စတွေကိုကြော်လွားနိုင်ဖို့လိုတယ်အဲ့ဒီလိုပဲတစ်ဆုနေမယ်ဆိုရင်မကျွန်တော်တို့ဒီမြန်မာနိုင်ငံငញ្ញញဖြစ်စင်တဲ့မှာကျွန်တော်တို့သက်ဆိုင်ရာအဖွဲ့အစည်းတွေကမပါနိုင်ဘူးဖယ်ချနာမယ်ဆိုရင်လည်းငញ្ញញရနိုင်မှာမဟုတ်ဘူးတကယ်နိုင်ငံအပြောင်းအလဲလုပ်နိုင်မှာပါဒါကြောင့်မို့အဲ့ဒါလေးပါလာဖို့လုပ်ရဲအဲ့ဒါပါလာဖို့အတွက်ဘယ်လိုလုပ်ကြမလဲဆိုတာကတော့ကျွန်တော်ရဲ့သဘောထား PC ရဲ့သဘောထားလေးကျွန်တော်အပြင်လည်းညနေကြတယ်တချို့ဟာတွေကိုတော့ကိုယ်သက်ဆိုင်ရာမိခင်ဖွဲ့စည်းသက်ဆိုင်ရာစီပြည်တင်ရဖို့အဲ့ဒီတကယ်အလုပ်ဖြစ်နိုင်ဖို့ကိစ္စကြတော့နောက်အစီအစဉ်တစ်ကြိမ်နဲ့ဒီခက်တွေ့ကြဖို့အဲ့လိုအခြေအနေပဲရှိပါတယ်လောလောဆယ်ရတော့အသေးစိတ်ကျွန်တော်ဆွေးနွေးပြတဲ့သဘောကြီးရရတာတော့ဘာမှမရှိတော့ဘူးကျွန်တော်နှစ်ဖက်စလုံးကတော့ဒီကြော်လောနေတဲ့နည်းလမ်းတော့တစ်ဖက်နဲ့တစ်ဖက်တင်ရတာတော့ရှိပါတယ်အဲ့ဒီတရားချက်ကိုလောလောဆယ်တော့ကျွန်တော်ပြောပြလို့မရပါဘူး။အဲ့လိုတရားချက်ဆွေးနွေးချက်ပြီးတော့ရှိပါတယ်။အဲ့ဒီဟာတွေကိုကျွန်တော်တက်ဆိုင်ရာအခုတို့ကိုတက်ဆိုင်ရာကိုပြန်တင်ပြပြီးတော့မှနောက်တစ်ကြိမ်အစည်းအဝေးမှာထပ်ပြီးညှိကြမှာဖြစ်ပါတယ်။ဟုတ်ကဲ့ခင်ဗျ။ဆိုတော့အခုအစည်းအဝေးပေါ်မှာခြုံပြီးသုံးသပ်လို့ရှိရင်ဘယ်လိုများသုံးသပ်နိုင်မှာလဲခင်ဗျ။ဒီမြောက်ပိုင်းမှာမိအခွဲပေါ်တော့အခုတိုက်ပွဲတကယ်ဖြစ်နေတယ်လေးခွက်ဖြစ်နေတယ်ပြီးတော့ကျွန်တော်က APNC အဖွဲ့ဝင်လည်းဖြစ်နေတယ်။ဆိုတော့ဒီခုတွေးဆောင်ဆွေးနွေးပွဲနေတဲ့အနေနဲ့ဆက်ကျွန်တော်အပြုတ်ဘောဆောင်တဲ့အယူတွေရွေးလာနိုင်လို့မယ်လို့ကျွန်တော်တို့အဲ့လိုမျိုးလင့်ပါတယ်။အမြင့်ဆုံးကတော့ကျွန်တော်ဒီ APSCC ကနဲ့ဒီကျွန်တော်မြန်မာအစိုးရကိုယ်စားလှယ်နဲ့တွဲဆုံနိုင်တဲ့ပြီးတော့မှဖြည့်ရှင်းနိုင်နိုင်တဲ့အဆင့်ထိဖြစ်လာလိမ့်မယ်လို့ကျွန်တော်အဲ့လိုအပြုသဘောဆောင်ကျွန်တော်မြင်မိပါတယ်။ CV ကတွဲဆုံဆွေးနွေးပွဲကအကျိုးရှိတယ်။အပြုသဘောဆောင်တဲ့ရလဒ်တွေရှိတယ်လို့ကျွန်တော်ဒီလိုမြင်မိပါတယ်။အဲကျေးဇူးပါပဲခင်ဗျာရှင်းပြပြတဲ့ကျေးဇူးများတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။ဒါကတော့ကွန်မင်းမြို့မှာပြုလုပ်တဲ့ငញ្ញန်ဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့ TNL အထွေထွေအတွင်းမှုဘုံမှုကျုပ်တာဖုံးကျော်ကိုကျွန်တော်ဆက်သွယ်မေးမြန်းခဲ့တာပါ။မခင်ကြီးအခုတော့ကျွန်တော် writer သတင်းတောက်နှစ်ယောက်နဲ့ပတ်သက်ပြီးတော့လည်းတင်ပြပေးဖို့ရှိတယ်နော်။ဟုတ်ကဲ့ပါ။ writer သတင်းတောက်ကိုပါလုံးနဲ့ကိုကျော်စိုးဦးတို့နှစ်ဦးကိုထောင်နဲ့ခုနှစ်နှစ်ချမှတ်ခံရတဲ့နဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်ကကြေညာချက်ထုတ်ပြန်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်အဖွဲ့ဝင်ဦးယူလွင်အောင်ကိုကျွန်တော်တို့သတင်းတောက်ကိုကျော်သူကဆက်သွယ်မေးမြန်းထားပါတယ်ရှင်။ဟုတ်ကဲ့ခင်ဗျာ။ရိုက်တာသတင်းတော်ကိုအားလုံးနဲ့ကိုကျော်စိုးဦးတို့ကိုထောင်နှံခွန်းနှစ်ချမှတ်ခဲ့တာနဲ့ပတ်သက်ပြီးတော့ဆရာတို့ဒီမြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်ကနေပြီးတော့ကြေညာချက်ထုတ်ပြန်ထားတာပေါ့လေဟုတ်ကဲ့သူတို့ရဲ့ဆက်လက်ပြီးတော့အယူခံဝင်ခွင့်မှာဆရာတို့တိုက်တွန်းထားချက်လေးပေါ့လေတစ်စီလောက်ရှင်းပြပေးပါလားဆရာကျွန်တော်တို့ကော်မရှင်ဥပဒေအရလည်းဒီလိုတရားရုံးပေါ်ရောက်တဲ့ကိစ္စတို့တရားရုံးကဆုံးဖြတ်ပြီးတဲ့ကိစ္စတို့ဆိုကျွန်တော်တို့ကစုံစမ်းစစ်ဆေးမှုတွေပါဝင်မှုတွေကျွန်တော်တို့မရှိပါဘူးသို့တော့နိုင်ငံတကာပုဂ္ဂိုလ်တွေတင်ပြပုဂ္ဂိုလ်တွေအဖွဲ့အစည်းတွေရဲ့ဝေမာမှုတွေနောက်ပြည်တွင်းကတင်ပြပုဂ္ဂိုလ်တွေအဖွဲ့အစည်းတွေရဲ့ဝေမာမှုတွေကတော်တော်လေးကြေကြေလောက်လောက်ပြင်းပြထန်ထန်လေးကြုံနေရတာပေါ့နော်နိုင်ငံပေါ်နိုင်ငံရဲ့ကုန်သိက္ခာနိုင်ငံရဲ့အခြေအနေဓာတ်တွေပေါ်နှိုင်းချင်းပြီးတော့မှပြည်ပေါင်းစုံကလူကြီးတွေစဉ်းစားပြီးတော့တခုခုပေါ့နော်ဆောင်ရွက်ပြီးမယ်ဆိုရင်တော့တင့်တော်မယ်လို့ကျွန်တော်တို့ဝိုင်းဝန်းဆွေးနွေးကြတာပါပြီးတော့မှက
ဒီအခြေခံလူ့အခွင့်အရေးဖြစ်တဲ့ဒါသူတို့တွေမဟုတ်ပါဘူးအကျဉ်းသားအားလုံးရဲ့အခြေခံလူ့အခွင့်အရေးဖြစ်ပါတယ်ပြည်မှုနဲ့ပတ်သက်လို့ဒီပြည်တမ်းနဲ့ပတ်သက်လို့အဲသူတို့အယူခံဝင်ဝင်ရှိတာပေါ့နော်ကျွန်တော်တိတိကျကျကလေးအယူခံဝင်နိုင်ဖို့အတွက်ကိုကြီးဆောင်ရွက်ပေးဖို့ပေါ့နောက်တစ်ခုကရေလို့အယူခံနေအစင်းစင်ရှုံးခဲ့သည်ရှိတော့ပေါ့နော်မပြောကောင်းမဆိုကောင်းစာချုပ်တော့ပေါ့
တရားသူကြီးနဲ့တရားယုံတွေဟာဆွဆွဲသူရယ်ဆွဆွဲခံရသူဘက်ကလူပုဂ္ဂိုလ်တက်တည်တွေရထွက်ဆိုချက်တွေကိုလည်းသူတို့ပြချနာထောင်ကြားရမှာပေါ့နော်။အဲတော့ကနှစ်ဖက်သောဖွဲ့ရနေတင်ကြတဲ့ဟိုအထောက်အထားတွေဒေါက်ကျူမန့်တွေပေါ့။ဒါတွေကိုလည်းတရားသူကြီးတွေကအကုန်လုံးသူတို့မြင်တွေ့ကြည့်ရှုစစ်ဆေးလို့ရပါတယ်။အဲတော့သူတို့ကြည့်ရှုစစ်ဆေးလို့ရတဲ့ဟိုအထောက်အထားဆွဆွဲဆံရံတွေနဲ့ပစ
ကျွန်တော်တို့ကာကနာနာနားမထောင်အောင်ဘောနော်အခုမသိဘဲနဲ့အဲ့ဆောက်ဝေဖမ်းမယ်ဆိုတော့ဟိုဒီရသူကြီးရဲ့ဆုံးဖြတ်ချက်ကိုမှားတယ်မှန်တယ်လွှတ်ချော်တဲ့အားနေတယ်ပြောဘူးကကျွန်တော်တို့ကတော့ငွန်လေးပါလေကတကယ်အခြေအနေမှာဟာဘာလဲဆိုတော့ဟိုတရားသူကြီးမှာသိနေဗျသူတွေ့ရတဲ့အထောက်အထားတွေနဲ့သူစစ်မေးလို့ရတဲ့တက်တွေထွက်ဆိုချက်တွေပုံမူတည်ပြီးတော့ပြောင်းလဲသွားတယ်လို့ကျွန်တော်တို့ထင
ကိုချိန်ချောင်းလိုက်တယ်လို့လည်းတော်တော်များများလည်းဝေဖန်ကြတယ်ပေါ့လေအဲ့ဒီပုံမှာဆိုလို့ရှိရင်ရောဘယ်လိုများပြောကြမှာလဲကျွန်တော်တို့လည်းပဲဒီသတင်းတောက်တီရဲ့အခွင့်အရေးပေါ့နော်သတင်းတောက်ဟာလွတ်လပ်စွာသတင်းယူခွင့်ရှိတယ်ဆိုတာကိုကျွန်တော်တို့လည်းအမြဲတမ်းထောက်ခံပြီးတော့ပြောဆိုနေတာပေါ့နော်နောက်ဒီသက်ဆိုင်ရာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကိုလည်းပဲဒါသတင်းတောက်တီလွတ်လပ်စွာသတင်းရယူခွင့်ကိုကျွန်တော်လေးစားဖို့လိုတယ်ဆိုတာလည်းကျွန်တော်တို့အမြဲတမ်းတိုက်တွန်းပါတယ်ဒီလိုပြည်ထောင်ချမှတ်လိုက်ခြင်းဟာသတင်းတောက်များရဲ့သတင်းရယူလွတ်လပ်ခွင့်ကိုကြည့်ပါတယ်လို့တော့ကျွန်တော်စိတ်ထဲမှာတော့မစိုးရိမ်ကြည့်ချင်ဘူးပေါ့ဒီနေရာမှာနှစ်ပိုင်းကွဲတာပေါ့နော်တစ်ခုကကျတော့သတင်းတောက်ရဲ့သတင်းလွတ်လပ်စွာရယူခွင့်တစ်ခုကကျတော့နိုင်ငံတော်ကသတ်မှတ်ထားတဲ့ဥပဒေကိုချိုးဖောက်တာပေါ့နော်အဲ့ဒီနှစ်ခုကအပြိုင်ညာပေါ့နိုင်ငံတော်ရဲ့လျှို့ဝှက်ချက်အဲ့ဥပဒေကိုသူတို့ဘယ်တော့ထိချိုးဖောက်တယ်လဲမချိုးဖောက်ဘူးလေဆိုတာကျွန်တော်တို့ကတော့မသိနိုင်ဘူးလေကျွန်တော်တို့ကတရားရုံးမှမဟုတ်တာဟုတ်တရားရုံးကအဲ့ဒီမှာဒီသတင်းတောက်ရဲ့လုံပိုင်ခွင့်ရှိတဲ့သတင်းရယူခွင့်ဆိုရအတိုင်းအတာရေဥပဒေနိုင်ငံတော်လျှို့ဝှက်အဥပဒေကိုချိုးဖောက်တယ်ဆိုတာအတိုင်းအတာရေဒီနှစ်ခုကို balance ချလိုက်တဲ့အခါကျတော့နိုင်ငံတော်လျှို့ဝှက်အဥပဒေကိုချိုးဖောက်မှုကများတယ်လို့သူသုံးသပ်လို့သာလျင်ပြစ်ဒဏ်ကိုချလိုက်တယ်လို့ကျွန်တော်တို့ကယူဆတာပေါ့နော်အဲတရင်တော့လုံပိုင်ခွင့်ကိုကျင့်သုံးတာကများတယ်ဆိုရင်တော့ဒါဒီပြစ်ဒဏ်ချဖို့အကြောင်းမရှိဘူးပေါ့ကိုယ်အလုံးနဲ့ကိုကျော်စိုးတို့ဆစ်ဆက်ပြီးတော့ကိုလေအယူခံတက်မယ်ဆိုလို့ရှိရင်အယူခံတရားရုံးအစစ်အစစ်ဒီမှာရောကော်မရှင်အနေနဲ့ဆက်လက်ပြီးတော့လေးလာဆောင်ကြည့်ဖို့များရှိအောင်မလားဗျအဲကျွန်တော်တို့ကတော့ဟိုစောင့်ကြည့်မှာပါစောင့်ကြည့်မှာပါလေ့လာမှာပါအနည်းငယ်လေကျွန်တော်တို့ကဒီလိုပုံနဲ့ဆက်မိတာမျိုးနောက်တစ်ခါအဲလူကိုယ်တိုင်သွားကြည့်လို့ရတဲ့အစီအပိုင်းမှာကျွန်တော်တို့စီကဒါရိုက်တာ level အဆင့်လောက်ကိုကျွန်တော်ထုတ်လုပ်ပြီးတော့လေ့လာခိုင်းတာကျွန်တော်လုပ်နေပါတယ်ခင်ဗျာမိသားစုကိုလည်းကျွန်တော်တော်တော်လေးကိုချင်းစားပါတယ်အားလည်းပေးပါတယ်ဟိုစိတ်ကြမကြဖို့စိတ်မညစ်ဖို့အားပေးပါတယ်ဖြစ်ခြင်းဖြစ်တတ်တာလည်းဖြစ်လာအောင်လည်းကျွန်တော်တို့ကလည်းတိုက်တွန်းပါတယ်ခုနသတင်းတော့တွေမီဒီယာဘိုင်းကစိုးရင်ဒီလိုအမီရောချင်းချောက်တယ်ဆိုတဲ့ဟာလို့လည်းမဖြစ်အောင်လည်းကျွန်တော်တို့ဘက်ကလည်းတတ်နိုင်တဲ့ပြီးအားရှိသူတွေကူညီဆောင်ရွက်ပေးသွားမယ်ဆိုတော့အတင်းပြလို့ရတယ်ဆရာဦးရွှေလင်းအောင်ခုလိုပြကြပြတာ RFA ကျေးဇူးပါဗျာဟုတ်ကဲ့ပါခင်ဗျာဒါကတော့ writer သတင်းတော်နှစ်ယောက်အမှုနဲ့ပတ်သက်ပြီးတော့ဒီမြန်မာနိုင်ငံလူအခွင့်အရေးကော်မရှင်အဖွဲ့ဝင်ဦးရွှေလင်းအောင်ကိုကျွန်တော်တို့အဖွဲ့သားကိုကျော်သူကနေပြီးတော့ဆက်သွယ်မေးမြန်းထားတာပါခင်ဗျာမခင်ကြီးကလည်းဒီရေဘေးနဲ့ပတ်သက်ပြီးတော့တင်ပြပေးဖို့ရှိတယ်မလားခင်ဗျာဟုတ်ပါတယ်ရှင်မြန်မာနိုင်ငံတိုင်းနဲ့ပြည်နယ်တွေကဒီရေဘေးတဲ့ဆူဆူဝါးဝါခံခဲ့ရတဲ့ဒေသတွေမှာပြန်လည်ထူထောင်ရေးတွေစတင်နေပြီဆိုပေမဲ့တချို့နေရာတွေမှာတော့ရေဘေးတဲ့ခံနေရဆဲဖြစ်ပြီးတော့အကူအညီတွေလည်းလိုအပ်နေပါတယ်ဒီအကြောင်းကိုဆက်ပြီးတော့တင်ပြပေးချင်ပါတယ်မြန်မာနိုင်ငံမှာပြီးခဲ့တဲ့ဇူလိုင်လကစမိုးအဆက်မပြတ်ရွာသွန်းရွာကရေမျက်နှာပြင်တွေမြင့်တက်ပြီးနေရာအတော်များများမှာရေကြီးရေရှမ်းတာတွေဖြစ်ခဲ့ပါတယ်ကရင်တနင်္သာရီမွန်ပကိုးမကွေးစတဲ့တိုင်းနယ်ပြည်နယ်၅ခုမှာပြီးခဲ့တဲ့ဇူလိုင်လကုန်ကရေဘေးကြောင့်လူဦးရေ33,000ကျော်ကယ်ဆယ်ရေးစခန်း490မှာရွှေ့ပြောင်းနေခဲ့ကြရပါတယ်ရေဘေးတဲ့ဆူဆူဝါးဝါခံခဲ့ရတဲ့မွန်ပြည်နယ်ဘီးလင်းမြို့မှာဆိုရင်အခုထိတချို့နေရာတွေမှာရေနစ်မြုပ်နေဆဲဖြစ်တယ်လို့ဘီးလင်းမြို့ကဦးမြင့်စိုးကပြောပါတယ်ဘီးလင်းမြို့ကရေတက်လာကြတာကအခုကရေတက်လာကြပါပြီမိတ်တာကမရှိပါဘူး
ဒီကိန်းတော့တက်မြက်လို့မြောက်လာလူလက်တဖာတော့စီရဲ့မြေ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 
ဒီနေ့မှဝီပေးလိုက်တယ်ပဲသူကမကြောက်နဲ့ခွန်နဲ့ဆစ်ဆက်လာစီရေဘောတယ်မနော်ရောမှာဒါစစ်တော့စစ်နေတာပေါ့ဒါမှဒါလည်းမျိုးပဲဟာကမျိုးပြီးစမ်းပခိုးတိုင်းအတွင်းမှာဆိုရင်လေရေပြန်ကျသွားပြီဆိုပေမဲ့မနေ့ကတော့ကြောက်ကြီးမြို့နယ်မှာစစ်တောင်းမြေရေတက်လာတာကြောင့်အိမ်တောင်စု9စုလူဦးရေ30ပြောင်းရွှေ့ခဲ့ရတယ်လို့သိရပါဗျ။ပြီးခဲ့တဲ့သတင်းပတ်အတွင်းကလည်းဆွာရေလောင်တမန်ကျိုးပြက်ခဲ့လို့ပခိုးတိုင်းရေတာရှည်မြို့နယ်ဆွာချောင်းတလျှောက်ကကြေးရွာတော်တော်များများရေနစ်မြုပ်ခဲ့ပါဗျ။လက်ရှိမှာအဲ့ဒီဒေသမှာရေပြန်ကျနေပြီးပြန်လည်ထူထောင်ရေးတွေလုပ်နေပြီလို့ရေတာရှည်မြို့နယ်ထွေထွေအုပ်ချုပ်ရေးမှူးဦးမင်းနိုင်အောင်ကပြောပါဗျ။ဒီကတော့ကျသွားပါပြီခင်ဗျာအခုကတော့တည်ဆဲရေးလုပ်ငန်းကတော့ပြီးဆုံးတယ်လို့ပြောရမှာပေါ့နော်အခုပြန်လဲထူထောင်ရေးလုပ်ငန်းတွေစတင်နေပါပြီခင်ဗျာကျွန်တော်တို့မြို့နယ်ထဲမှာအိမ်လုံးကရေတိုက်စားပြီးပါသွားတာ185လုံးရှိပါတယ်ပျက်စီးသွားတဲ့အိမ်တွေ300ကျော်ရှိပါတယ်185လုံးကိုလူငယ်ပြန်ဝန်ကြီးဌာနကတအိမ်ကိုတသိန်းနှုန်းဟိုနိုင်ငံတော်အဆင့်ကျွန်တော်တို့သဘောဘေးရနယ်စီမံခန့်ခွဲမှုကော်မတီက2သိန်းနှုန်းထောက်ပံ့ထားပါတယ်အနောက်လူငယ်ပြန်ပဲတုတ်တိုင်ကို25ချက်အချက်ရည်25ချက်ထောက်ပံ့ထားပါတယ်လယ်မြေရေကြီးနှမြုပ်မှုအထက်3000ကျော်ရှိပါတယ်ဒီ3000ကျော်အပေါ်မှာယနေ့ထိတဲဖုံးလွှမ်းသွားတာ609ဧကဒါကတော့ပြန်ဆိုင်လို့မရတော့ပါဘူးစဘာပြန်ဆိုင်လို့မရတဲ့အတွက်စိုက်ပျိုးရေးဦးစီးဌာနကနေပြီးတော့အာလူတုံးမို့ကြက်သွန်တုံးမို့ပဲတမျိုးမျိုးပေါ့အစိုက်ပျိုးဖို့ဒါကျွန်တော်တို့တရက်နေ့ကနေစပြီးတော့ဒါဆန်းသက်နေပါတယ်ဆန်းသက်နေပြီးတော့သက်ဆိုင်ရာအဲ့ဒီကျွမ်းကျင်ပညာရှင်တွေနဲ့ကျွန်တော်သိဖုံးလွှမ်းသွားတဲ့တောင်သူတွေနဲ့တွေ့ဆုံပြီးတော့ဆွေးနွေးပြီးဖြစ်ပါတယ်ခင်ဗျ။အကြောင်းတွေလည်းပြန်ဖွင့်နေပါပြီ။ဒါအားလုံးတော့မဖွင့်နိုင်သေးဘူးပေါ့နော်။နွန်ကြံတဲ့အကြောင်းတွေရှိတယ်။ပျက်စီးသွားတဲ့အကြောင်းတွေနေရာမှာတော့ကျွန်တော်တို့ကလက်ရှိအခြေအနေအရဒါနီးဆက်တဲ့ကျွန်တော်တို့ဖုံးတော်ကြီးအကြောင်းတွေမှာတင်ကြားဖို့ဆိုပြီးတော့ဒါစီစဉ်ထားပါတယ်ဗျာ။အနောက်ကျမရေကန်နာအနေနဲ့တော့ကျွန်တော်တို့ဒီတွင်းတွေကိုရေဖုံးလွှမ်းသွားတဲ့အတွက်ရေတွေဆုတ်ထုတ်တဲ့လုပ်ငန်းကိုဆောင်ရွက်နေပါတယ်။အဒီဆုတ်ထုတ်သွားတဲ့ဒီတွင်းတွေကိုကလိုရင်းဆေးမုံခတ်တာတို့လိုအပ်တဲ့ကျန်းမာရေးဆောင်ရှောက်မှုလုပ်ငန်းကိုတော့ဆက်လက်ဆောင်ရွက်နေပါတယ်ခင်ဗျရေတာရှည်မြို့နယ်ရဲ့ထွေထွေအုပ်ချုပ်ရေးမှူးဦးမင်းနိုင်ပြောသွားတာပါရှင်ရေပင်းအနေနဲ့ဆူဆူရွရွခန်းစားခဲ့ရတဲ့တနင်္သာရီမြို့မှာဆိုရင်လည်းအခုတော့ရေပြန်ကျနေပြီလို့သိရပါတယ်လက်ရှိတနင်္သာရီမြို့ရဲ့အခြေအနေတွေကိုလွှတ်တော်ကိုယ်စားလှယ်ဦးရဲမြင့်စွေပြောပြတာကဒီတော့ကြောက်ပါပြီဗျာသူရေရေမအောက်ကိုကြောက်ပါပြီဗျာမိခါတော့ထပ်9ရက်စားတော့ထပ်ဖြတ်အောင်ပဲဗျာအကြောင်းနေလည်းအကုန်လုံးဖွင့်ပါပြီဗျာပြီးတော့ပြန်လည်ဒီပိုင်းလုပ်ငန်းတွေကျွန်တော်တို့စပြီးလုပ်နေပါပြီဗျာဒီလေးကြီးကလေးဆယ်တာတို့ဒီအိတ်ပြေတဲ့စီးရင်းတွေကောက်တာလို့ကျွန်တော်ထပ်ပတ်မျိုးတွေပြီးတော့စနေပါပြီကျွန်တော်တို့ဒီကျူရွာမှာရှိတဲ့ဒီရေလေးကြီးကလေးရေဝင်တဲ့ဟာတွေကျွန်တော်ပြန်ဆုတ်ထုတ်တယ်ပြန်ဆုတ်ထုတ်ပြီးတော့ကျွန်တော်တို့ဒီဆေးဖြတ်တယ်ပေါ့နော်ရေတန်းတွေဆေးဆေးတွေထည့်တယ်ရေပြန်ဖြီးတာလို့ဒီလုပ်တယ်အိတ်တဆင်းရည်တွေဒီတဆေးရည်ဆိုဝင်နေပြီးတဲ့ရေပေါ်တွေရဲ့ပြီးရောက်ဆိုရေဆိုဝင်နေတဲ့ကျွန်တော်တို့ writer ဖွင့်နေတဲ့ပေါင်းပြီးတော့ပြီးရောက်မှာဆက်ရှင်းလေးပါမျိုးတွေလုပ်ပါလေကြာရေပေးဖြစ်တော့ဒီကြီးမှုအလိုက်ကိုကျွန်တော်တို့ဟာကက်သေးစက73ခုလောက်ရှိကျွန်တော်တို့တိုးရတယ်ကကျွန်တော်တို့ကရေအား3ကြိမ်လောက်ဆီးရတယ်ဆိုတော့လေကက်သေးစက်တိုးလိုက်လျှော့လိုက်လို့ဖြစ်နေတယ်ကြာရေကတော့အမြင့်ဆုံးအနေနဲ့28ဒေ3လမှတိဆီးရတယ်ကြာနောက်ဆုံးတတိယကြိမ်ပါပေါ့ဟုတ်ကဲ့လက်ရှိတနင်္သာရီမျိုးရဲ့ရေပေးပြန်လည်ထူထောင်ရေးအခြေအနေတွေကိုလွှတ်တော်ကိုယ်စားလှယ်ဦးရဲမြင့်စွေပြောပြသွားတာပါရှင်အေယဝရီမြစ်ပန်းတနော်မြို့နယ်မှာမနေ့ကအေယဝရီမြစ်ကမ်းပါပြိုကျတာကြောင့်ရွှေဖလားကျွန်းကျေးရွာမှာ1998ခုနှစ်ကတည်ထားကိုးကွယ်ခဲ့တဲ့ညံတော်54ဘေးကိုလက်မရှိတဲ့ဇေယသိတိအောင်တော်မူရွှေစီတီတော်ကြီးပြိုကျပြီးရေထဲမျောပါပျက်စီးခဲ့တယ်လို့သိရပါဗျ။အလားတူပဲမကွေးတိုင်းအတွင်းမှာလည်းမနေ့ကအောင်လံမြို့နယ်အတွင်းမှာမိုးရွာသွန်းမှုကြောင့်တန်းတောင့်ကျေးရွာအနီးမှာရှိတဲ့ဘွဲ့ကြီးရေလောင်တမန်မှာအလျား150ဘေးအနံ80အနက်၄ဘေးလောက်ရှိတဲ့မြေနှိမ့်ကြကျွံဝင်ပြီးတော့အပေါက်ငယ်တွေဖြစ်ခဲ့တယ်လို့လည်းသိရပါဗျ။ရှမ်းပြည်နယ်မှာဆိုရင်လည်းကျေးတီမြို့နယ်အတွင်းမနေ့ကမိုးရွာသွန်းမှုကြောင့်ကျေးတီမိုင်းနောင်ကလန်းပိုင်းမှာအနက်၅ဘေးခန့်လောက်ရေကျော်နေတယ်လို့လည်းသိရပါဗျ။လာတူလာရှိုးမြို့နယ်အတွင်းဤနိုင်ချောင်းရေမြင့်တက်မှုကြောင့်ဤနိုင်တံတားနဲ့ဤနိုင်ကျေးရွာကြားမှာရှိတဲ့ကလန်းမြေနှိမ့်ပိုင်းအတွင်းမှာရေအနက်၃ဘေးခန့်လောက်ရေကျော်နေတယ်လို့လည်းသိရပါဗျ။ရှင်ဒါကတော့မြန်မာနိုင်ငံတိုင်းနယ်ပြည်နယ်တွေကရေပြေးနောက်ဆုံးအခြေအနေအကြောင်းကိုတင်ပြခဲ့တာပါ
်ဦးတယောက်ခန့်ရေအခုတော့ဒီကလေးစစ်သားကိုအောင်ကိုထွေးနဲ့ပတ်သက်တဲ့အမှုအကြောင်းလည်းတင်ပြရအောင်နော်ဟုတ်ကဲ့ခင်ဗျာခုနသတင်းထဲမှာကြားခဲ့ရတယ်လို့ပါပဲဒီကလေးစစ်သားကိုအောင်ကိုထွေးကိုတကုံမြို့သစ်စိတ်ကမ်းမြို့နယ်နေမှုကရဲမှုကနေဥမမောင်ကနေပြီးတော့တရေလိုပြုတ်ပြီးတော့နိုင်ငံတော်အထိမ်းအမှတ်တစ်စိတ်ကောင်းပုံမှန်ခုနှစ်နဲ့တရားစွဲထားပါတယ်ဒီအမှုအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဖွဲ့သားကိုအောင်သင်္ခါကဆက်လက်တင်ပြပါမယ်ခင်ဗျာဟုတ်ကဲ့နိုင်ငံတော်အထိမ်းအမှတ်တစ်စိတ်ဥပဒေပုံမှန်ခုနှစ်တရားစွဲဆိုခံထားရတဲ့ကလေးစစ်သားဟောင်းကိုအောင်ကိုထွေးကိုဒီကနေ့ဗိုလ်တော်မြို့နယ်တရားရုံးမှာရုံးထုတ်ခဲ့ပြီးမြို့နယ်တရားသူကြီးကအမိန့်ချမှတ်လိုက်တာဖြစ်ပါတယ်ကိုအောင်ကိုထွေးကဒီမိုကရေစီအစိုးရလက်ထက်မှာအမှန်တရားပျောက်ဆုံးနေတယ်လို့တရားရုံးထုတ်အပြီးမှာပြောပါတယ်အမှန်တရားနဲ့ပျောက်ဆုံးနေတယ်ဒီနေ့ဒီမိုကရေစီအစိုးရလက်ထက်မှာအမှန်တရားနဲ့တော့စိတ်ဆုံးနေတယ်စစ်ဘောထုတ်တယ်ဒီမိုကရေစီထုတ်ပေါင်းမှုလူ့ခွင့်ရေးထုတ်ပေါင်းမှုရက်စက်စွာနှိမ့်ဆက်ညှဉ်းပန်းမှုတွေကိုထုတ်ထုတ်ခဲ့တဲ့မီဒီယာသမားတွေမီဒီယာကိုပြောဆိုခဲ့တဲ့သူတွေကိုထောင်သွင်းရင်တင်းချနေတာဒီမိုကရေစီလားလို့ကျွန်တော်ပြောချင်တယ်မြန်မာနိုင်ငံရဲ့တရားစီရင်ရေးယူရင်းပျက်စီးနေပြီးစစ်ဘိုလ်ချုပ်တွေရဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုဖော်ထုတ်ခဲ့တဲ့ရိုက်တာသတင်းတောင်နှစ်ဦးကိုထောင်သွင်းအကျဉ်းချလိုက်တဲ့အတွက်ဒီမိုကရေစီဆိုတာမရှိတော့ဘူးလို့ကိုအောင်ကိုထွေးကဒီကနေ့ရုံးထုတ်မှာပြောခဲ့ပါတယ်။ဒီကနေ့ရုံးထုတ်အပြန်မှာမိသားစုနဲ့သတင်းမီဒီယာတွေကိုစကားပြောခွင့်မပေးဘဲတရားရုံးလုံခြုံရေးတပ်ဖွဲ့တွေကအချုပ်ကားပေါ်ဆွဲတင်ခဲ့တဲ့အပေါ်ကိုအောင်ကိုထွေးရဲ့မိသားစုဝင်တဦးကဒီလိုဆက်ဆံတာကိုတရားမျှတမှုမရှိကြောင်းပြောခဲ့ပါတယ်။ကိုအောင်ကိုထွေးရဲ့အမတူဖြစ်တဲ့မတ်သိန်ကြီးထွန်းကအမှုနဲ့ပတ်သက်ပြီးဘာမှမမျှော်လင့်တော့ကြောင်းပြောပါတယ်။ဘာမှမဟုတ်တဲ့ကလေးတယောက်ကိုဆွဲလိုက်တဲ့လူတွေကပုံမူးတယ်၊ပိုချုပ်တယ်၊ချဲမူးတယ်၊ခဲချုပ်တယ်ဆိုတာကြီးပဲ။ကျမတို့ကပြည်သူတွေခံရမှာ။ဟုတ်လား။တရားဥပဒေဆုံးဖို့မှမရှိဘူး။ကျမတို့ဘာမှမပြောနိုင်ဘူး။တရားသူကြီးကပထမသူပြောတယ်အချိန်မှာတော့မောင်လေးရဲ့တကိုယ်လုံးနင်းထားတဲ့ပုံပေါ့။ကဲမလားအဲ့ဒီပုံပိုင်းသူကလက်ခံပဲစီတီချက်နဲ့အပြေရတဲ့ပုံနဲ့ပါလို့ရှင်တွဲပြီးပါမှလက်ခံနိုင်တယ်ပေါ့အခုကြတော့လဲဘာမှမပါဘဲနဲ့ရဲတွေလည်းအဲ့ဒီစာအုပ်နောက်မှာရှိရဲရဲတွေဆွဲခေါ်လာတဲ့အချိန်မှာသူလမ်းလျှောက်လာတဲ့ခါကြီးကိုတော့မှဆွဲချက်အတင်ခံနေဆိုတဲ့ကောဘာမျိုးလဲဆိုမှမထားတော့ထားကြလည်းမရှိတော့အရင်တော့905ဘာကြီးနဲ့ဆွဲရမှမသိခါဝင်းနဲ့ဆွဲရမှမသိထောက်ချလိုက်သေးရဟုတ်တယ်မလားထားချင်လို့ဆွဲတာကလေးစစ်သားဘဝအတွေ့အကြုံတွေကို RFA မှာဖြေကြားခဲ့တာကြောင့်ကလေးစစ်သားဟောင်းကိုအောင်ကိုထွေးကိုဒုတိယဗိုလ်မှူးကြီးမျိုးမြင့်အောင်ကနိုင်ငံတော်အကြီးအကဲပြက်စီမှုပုံမှန်95ခွေနဲ့တရားစွဲဆိုခဲ့တာပါအဲ့ဒီအမှုကိုဒဂုံမျိုးသစ်စိတ်ကမ်းမျိုးနဲ့တရားသူကြီးဦးချစ်ကိုကိုကပြစ်မှုထင်ရှားတယ်ဆိုပြီးအမြင့်ဆုံးပြစ်ဒဏ်ဖြစ်တဲ့အလုတ်ကျန်းနဲ့ထောင်ဒဏ်နှစ်ချမှတ်ခဲ့ပါတယ်ဒါ့အပြင်တရားရုံးမထီမဲ့မြင်မှုပုံမှန်2018နဲ့ထောင်ဒဏ်6လချမှတ်ခဲ့ပြီး2008ဖွဲ့စည်းပုံအခြေခံဥပဒေစာအုပ်ကို6နဲ့နင်းတယ်ဆိုတဲ့ဆွဆွဲချက်နဲ့နိုင်ငံတော်အထိမ်းအမှတ်တစ်စိတ်ဥပဒေပုံမှန်ခွန်နဲ့အမှုရင်ဆိုင်နေရတာဖြစ်ပါတယ်။အမှုနဲ့ပတ်သက်ပြီးဖြေရှင်းခွင့်ရတဲ့အတွက်ကြိုးဆိုပေမဲ့အမှုကိုဆွဲချက်မတင်သင့်ကြောင်းကိုအောင်ကိုထွေးအမှုကိုလိုက်လံဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှေ့နေဦးရောဘတ်ဆောင်ကပြောပါတယ်။မတင်သေးတဲ့အနေထားပေါ့ဒါပေမဲ့ကျွန်တော်တစ်ဖက်ကပြန်ကြည့်တဲ့အခါကျတော့ဆွဆွဲမှုကရှိနေတယ်။ဆွဆွဲမှုကရှိနေတဲ့အခါကျတော့ဆွဲချက်မတင်မဲ့တေးရှင်လွတ်လိုက်ရင်ဥပဒေတရားလိုဘက်ကခရိုင်တက်လိုက်တိုင်းတက်လိုက်နေပြည်တော်တက်လိုက်နေဆိုရင်အမှုကပို့ပြီးတော့ကြာချီသွားမယ်အခုဆိုတော့ကျွန်တော်တို့ကအောက်မာရင်ဒီဆွဲချက်နဲ့ပတ်သက်ပြီးတော့ခြေဖြတ်တဲ့ထွက်ဆိုမှုကိုပြုလုပ်နိုင်မှာဖြစ်တယ်နော်ကျွန်တော်တို့ကပြောချင်တာလဲပို့ပြီးတော့ပြောလို့ရမယ်အဲ့ဒီနေ့အဲ့ဒီအချိန်တော့ဘယ်လိုဖြစ်တယ်ဆိုတာကိုအခုမှကျွန်တော်တို့ကပြောလို့ရတော့မှာအမှုကိုတရားရုံးကလက်ခံလိုက်တဲ့အတွက်နောက်ထပ်ရုံးချင်းတွေမှာပြန်ခေါ်တက်သေးဖြစ်သူတရားလိုတကုံမြို့သစ်စိတ်ကမ်းမြို့နယ်ရဲမှူးမောင်မောင်နဲ့တရားလိုပြတက်သေးရဲအုပ်ဝင်းကိုတို့ကိုဆက်လက်စစ်ဆေးသွားမယ်လို့သိရပါတယ်ခင်ဗျာကလေးစစ်သားဟောင်းကိုအောင်ကိုထွေးရဲ့အမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဖွဲ့သားကိုအောင်သင်္ခါကတင်ပြသွားတာဖြစ်ပါတယ်။မခင်ကြီးရေအခုတော့ကျွန်တော်ရခိုင်ပြည်နယ်ဘက်ကအခြေအနေလေးတင်ပြပေးဖို့ရှိတယ်နော်။ဟုတ်ကဲ့ပါ။ကြောက်ဖြူမြို့နယ်မတဲကျွန်းအနီးတန်စင်းမြစ်ကနေစတင်ခဲ့တဲ့ရေလူညဉ့်ညံ့မှုဟာမြေပုံအန်းစတဲ့တခြားမြို့နယ်တွေအထိကိုပြန့်နှံ့လာတာကြောင့်အာဏာပိုင်တွေအနေနဲ့အကြောင်းရင်းကိုတိတိကျကျလေ့လာဆန်းစစ်ဖို့ပြည်နယ်လွှတ်တော်ကိုယ်စားလှယ်တွေကတိုက်တွန်းနေကြပါတယ်။ RFA တင်တော်ကိုမင်းသိအောင်ကဆက်ပြီးတင်ပြပါပါရှင်။
ရခိုင်ပြည်နယ်ကြောက်ပြင်းမြို့နယ်မတေကျွန်းအနီးကတန်ဆဲမြစ်ပေါ်မှာရေထူးညင်ညမ်းမုန်းဖြစ်ပေါ်နေတာကိုဒေသခံတွေကပြီးခဲ့တဲ့ဇူလိုင်လကုန်ပိုင်းကစတင်တွေ့ရှိခဲ့တာဖြစ်ပါတယ်။မတေကျွန်းဟာရေနံတင်သင်းပေါ်ကြီးတွေမကြာခဏဝင်ထက်သွားလာရနေရတခုဖြစ်သလိုအဲ့ဒီကျွန်းပေါ်မှာရှိတဲ့ရေနံသုံးလောင်ကန်တွေကနေတရုတ်နိုင်ငံကိုပိုင်းလိုင်းကနေတဆင့်ရေနံတွေတွန်းပေါ်တဲ့နေရာတခုလည်းဖြစ်ပါတယ်။အဲ့ဒီရေနံတင်သင်းပေါ်တွေနဲ့ရေနံသုံးလောင်ကန်တွေအပေါ်ဒေသခံတွေကတန်တရားရှိနေကြပါတယ်။ဒါပေမဲ့အဲ့ဒီရေထူးညင်ညမ်းမုန်းဟာဘာကြောင့်ဖြစ်ပေါ်နေရသလဲဆိုတာကိုအစိုးရဘက်ကဒီနေ့အချိန်ထိတိတိကျကျထုတ်ပေါ်ပြောဆိုခြင်းမရှိသေးပါဘူး။ဒီနေ့ကျင်းပတဲ့ရခိုင်ပြည်နယ်လွှတ်တော်မှာလျှက်ဆက်ဆက်မုန်းနဲ့လမ်းပန်းဆက်သွယ်ရေးပြည်နယ်ဝန်ကြီးဦးအောင်ကျော်စံကအစိုးရဘက်ကလေးလာတွေးရှိချက်တွေအရအဲ့ဒီရေတွေကိုဓာတ်ခွဲဆန်းသတ်ရမှာရေနံမပါရှိဘူးလို့ပြောဆိုခဲ့ပါတယ်။ဒါပေမဲ့ရေထူးညင်းညမ်းမုန်းဘာကြောင့်ဖြစ်ရလဲဆိုတာပြောဆိုခဲ့ခြင်းမရှိပါဘူး။ဝန်ကြီးဦးအောင်ကျော်စံကအဲ့ဒီရေတွေဟာညင်းညမ်းမုန်းဖြစ်နေပေမဲ့လည်းရေနေသက်တဝါတွေရှင်သန်လို့ရနိုင်ကြောင်းအခုလိုထည့်သွင်းပြောဆိုခဲ့ပါတယ်။ရေနမူနာမြောက်ကိုနေရာခံသိမ်းဆီးထားပြီးတော့ဖွင့်ကြည့်တဲ့အခါမှာအပေါက်နံရရှိပါတယ်သူချက်ချက်မှာ pH တန်ဖိုးမြင့်နေပါတယ် pH တန်ဖိုးအပြင်ချစ်တက်မှ66နဲ့အောက်ဆီဂျင်ပျော်ဝင်မှု dispersion dissolved oxygen DO 7.6 ppb ကိုတွေ့ရှိရပါတယ်အဆိုပါအောက်ဆီဂျင်ပျော်ဝင်မှုမှာပမာဏနေပါတော့လည်းပဲတက်ရှိရေတက်ပေါ်နဲ့တက်ရှင်နေထိုင်နိုင်သောပန္နာမဖြစ်ကြောင်းနဲ့အစီရင်ခံစားပြီးပါချိရောက်တဲ့ဆောင်ရွက်မှုအခြေအနေကိုလည်းပဲဒီတော့အစိုးရစီကိုတင်ပြထားပါကြောင်းတင်ပြအစီရင်ခံပါတယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်တွေကတော့ပြည်နယ်အစိုးရရဲ့ပြောဆိုမှုတွေဟာလက်တွေ့နဲ့ကြွားဟမှုတွေရှိနေတယ်လို့ထောက်ပြကြပါတယ်ရေထူးညင်းညမ်းမုန်းဟာလက်ရှိမှာကြောက်ဖြစ်မြို့နယ်နဲ့ဆက်ဆက်နေတဲ့မြေပုံမြို့နယ်နဲ့အမ်းမြို့နယ်ကရေငန်ဝင်ရောက်ရာမျက်ရှောင်းအတော်များများထိပြင်းထန်ရောက်ရှိနေတာပါအမ်းမြို့နယ်ပိုင်းလိုင်းစောင့်ကြည့်လှုပ်ရှားရေးအဖွဲ့ကမကြာသေးခင်ကကွင်းစင်လေးလာခဲ့ရမှာငါးဖန်းစီရရှိမှုတိတိတတ်တာရောက်ကြသွားတာဂုံးတွေတေဆုံမှုရှိလာတာနဲ့ရေလုံသားတွေအရေးပြရရန်ထိခိုက်မှုတွေဖြစ်လာတာစတဲ့အကျိုးဆက်တွေကိုတွေးရှိလာရကြောင်းရေလုံသားတွေကပြောဆိုကြတယ်လို့သိရပါတယ်။ကြောက်ဖြစ်မြို့နယ်ကပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးဖို့ဆန်ကဝင်းကြီးရဲ့ပြောဆိုမှုဟာလက်တွေနဲ့ကင်းကွာနေတယ်လို့ပြောပါတယ်။သူရှိရှဲရပါလေ။အဲဒီဒီဆဲဆူအဖွဲ့တွေကရောင်ကိုယူတော့ပြီးရင်ဓာတ်ခွင့်ဆန်းသားတဲ့နေရာမှာအောက်ဆီဂျင်ဓာတ်တွေတော်တော်ရောနေနေတာတွေ့ရတယ်။အဲရောင်ဘုံလို့အဲ့ဒီနေရာမှာရှိတဲ့ရေနေသတ္တဝါတွေဟာမရှိတော့ဘူးတခြားနေရာတွေကိုပြောင်းရွှေ့သွားတဲ့တခါမှအဲ့ပဇွန်သားငါတွေဟာမရဖူးတဲ့ဒေသတွေမှာမြောင်းမြောင်းစွာဖမ်းပြီးရရှိတယ်ဆိုတာကိုသိရှိရတယ်အဲ့ဒါကိုတန်ကဘာလို့ဆိုတော့အဲ့နေရာမှာရင်းနေတော်တွေမနေနိုင်တော့ဘူးမနေနိုင်တဲ့တခြားနေရာတွေကိုပြောင်းရွှေ့တယ်လို့ပဲကျွန်တော်ကထင်မြင်ဆက်ပါတယ်ပြည်တွင်းအခြေဆိုင်စိန်လန်းအမိမြေဖွံ့ဖြိုးတိုးတက်ရေးအသင်းကအဲ့ဒီညဉ့်ညမဖြစ်နေတဲ့ရေတွေကိုဓာတ်ခွဲဆန်းသတ်ရမှာခဲတဲ့ပါဝင်မှုဆယ်ဆအထိရှိနေပြီးရီထူးညင်းညမုံမြင်းမနေရာကြောင့်လူနယ်တရိပ်ဆန်တွေအတွက်အန္တရာယ်ရှိနိုင်တယ်လို့ဩဂုတ်လ18ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီလိုစိုးရင်ဖွယ်ရာအခြေအနေတရက်ဖြစ်လာတဲ့အတွက်အစိုးရဘက်ကဘလို့အလေးထားဆောင်ရွက်နေတယ်လဲဆိုတာကိုဘူးတိတော်မြို့နယ်ကပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးစောစောမြင့်ကဒီနေ့ရခိုင်ပြည်နယ်လွှတ်တော်မှာမေးမြန်းခဲ့ပါတယ်။ဒါပေမဲ့ပြည်နယ်အစိုးရအဖွဲ့ရဲ့အဖြေကအားရကျေနပ်မှုမရှိဘူးလို့ဦးစောစောမြင့်ကဝေဖန်ပါတယ်။ဒီရီထူးညင်းညမုံဟာဘာကြောင့်ဖြစ်တာလဲဆိုတာအစိုးရဘက်ကတိတိကျကျသုတေသနပြုလုပ်သင့်တယ်လို့ဥစောစောမြင့်ကပြောပါရင်ဒီရေထူးညဉ့်ညံမှုကကျွန်တော်တို့သဘာဝအတိုင်းဖြစ်လာတာလားလူလှုပ်တဲ့ပြောကလားလူလှုပ်တဲ့ပြောကဆိုလို့ရှိရင်လူဆိုတဲ့အတွက်ကြောင့်ကျွန်တော်ဘယ်ဆက်ယုံဘယ်နာကဘယ်သင်းမောကအနေဘလို့စွန့်ပစ်ပစ္စည်းတွေကနေဘလို့ဒီလိုအကျိုးသက်ရောက်မှုတွေဖြစ်လာတာလဲဒါကိုကျွန်တော်တို့ကစုံစမ်းဖော်ထုတ်အောင်ပဲပြီးလို့ရှိရင်ဥဒေနဲ့ညီအရေးယူဆောင်ရွက်ရမယ်နောက်တစ်ခုကဒီသဘာဝအတိုင်းဖြစ်လာတယ်ဆိုလို့ရှိရင်မြေအောက်တွေကြီးအောက်တွေမှာဘလို့သဘာဝတည်းဘလို့ဖြစ်လာလဲဆိုတာကိုဒါတိအောင်လေ့လာရမယ်စူးစမ်းရမယ်သုတေသနပြုရမယ်အဖြေတစ်ခုရအောင်ထုတ်ရမယ်အဲ့ဒီအပိုင်းမှာသူတို့တိတိကျကျရှင်းရှင်းလင်းလင်းဖြေကြားခြင်းမရှိတဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့ဒါကိုဆက်ဆက်မေးခွန်းအနေနဲ့ဥက္ကဋ္ဌရဲ့တစင်တာမေးပြီးတောင်းဆိုပါတယ်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးစံညော်လာကလည်းအခုလိုပြောပါတယ်လွှတ်တော်ကိုယ်စားလှယ်တော်ကြီးပြောသလိုဒီအကြောင်းအရဘာအကြောင်းဖြစ်လဲတဘာဝကြောင့်ဖြစ်တာလားတဘာဝပြောင်းလဲလို့ဖြစ်တာလားဒါမှမဟုတ်တစုံတစ်ခုဖွင့်စစ်တစ်ခုကတမင်တကာလုတာလားဆိုတော့ကျွန်တော်တို့ကအလေးထားပြီးတော့စဉ်းစားဖို့လိုပါတယ်ရေထူးညဉ့်ညမ်းမုန်းရဲ့အဓိကအကြောင်းရင်းကိုအချိန်မဆိုင်ပဲလေးလာဆန်းစပ်ဖို့လိုအပ်တယ်လို့ဆိုရတဲ့အခြေအနေမျိုးဖြစ်ပေါ်မလာအောင်တားဆီးနိုင်ဖို့လိုအပ်တယ်လို့လည်းပြည်နယ်လွှတ်တော်ကိုယ်စားလှယ်တွေကထောက်ပြကြပါတယ်လက်ရှိအခြေအနေတိုင်းဆက်သွယ်မယ်ဆိုရင်တဘောအပဝင်းကြီးထိခိုက်မှုတွေဟာပိုပြီးဆိုးရွားလာနိုင်တယ်လို့လည်းပြောကြပါတယ်ပြည်နယ်လျှက်ဆက်ဆက်မှုနဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးဦးအောင်ကျော်စံကတော့မြေပြင်ကွင်းစင်းလေးလာတွေ့ကြည့်ချက်တွေကိုပြည်ထောင်စုအစိုးရထံတင်ပြထားတယ်လို့လွှတ်တော်မှာပြောဆိုခဲ့ပါတယ်ခင်ဗျာ
Taro, you can be in a job in your name, Major Need, Tansim Yagani, Satin, get a Yinyamu, Mibo, and Sarah, Chamunary, Upiana Lara Jow. Anna Vininet, Jowing, or Diddy Jaja Lila, Sansi, Poluto, Gozleri, got Dido needed, Jow, Gumin, the Yantin Jadora Bashe. Hoga, can you agree, General, the Rin to the Avango, Jinya, Babu, Chin Yababi? Okay, ma. တရင်တူတရာပိုင်းကိုဥတ္တစင်တဲ့ဥတီအောင်ခိုင်တို့ကတင်ပြပေးမှာပါရှင်။တော်ကိုရီးယားနိုင်ငံထုတ်ဒီဥကုမ္ပဏီကပတ်စကားတွေကိုမြန်မာနိုင်ငံမှာပြည်တွင်းကုမ္ပဏီတွေနဲ့ပတ်သက်ပြီး2021ခုနှစ်ပြည့်နှစ်မှာစတင်ထုတ်လုပ်မယ်လို့သိရပါတယ်။အဲ့ဒါလို့ဖက်ဆက်လုပ်ငန်းရမှာဒီဥကုမ္ပဏီဘက်ကပန်ဆိုင်မှု25ရာခိုင်နှုန်းဖြစ်တဲ့အမေရိကန်ဒေါ်လာ5000ထက်ဝယ်မှာဖြစ်ပြီး
ပြည်တွင်းမှာတက်ဆင်မှာဖြစ်ပါတယ်။အလားတူကားတွေပြင်ဆင်ထိန်းသိမ်းတာနဲ့စစ်ဆေးရေးလုပ်ငန်းတွေကိုလည်းတွက်ဖက်ပြီးတော့လုပ်ကင်မှာဖြစ်ပါတယ်။အဲ့ဒီဖက်ဆက်လုပ်ငန်းကနေမြန်မာနိုင်ငံအတွက်အလုပ်ကင်ပေါင်း200လောက်200ကျော်လောက်ဖန်တီးပေးနိုင်မှာဖြစ်တယ်လို့လည်းသိရပါတယ်။အာရှတခွင့်ပြန့်နှံ့လာနေတဲ့အာဖရိကတုတ်ဝက်တုတ်ကွေရောဂါရေဆွေးနှေးဖို့အတွက်အရေးပေါ်အစည်းအဝေး
ထူးကူတွေအပြင်မြန်မာနိုင်ငံအပါအဝင်နိုင်ငံပေါင်း၉နိုင်ငံကတာဝန်ရှိသူတွေတက်ရောက်မှာဖြစ်ပါတယ်။အာဖရိကဝက်တုတ်ကွေးယောဂါဟာလက်ရှိမှာတရုတ်နိုင်ငံမှာကြဲကြဲပြန့်ပြန့်ဖြစ်ပွားလျက်ရှိပါတယ်။ဒီယောဂါဟာတရိစ္ဆာန်ငါးတဆင့်လူကိုကူးစက်တာမျိုးမတွေ့ရသေးပေမဲ့ယောဂါအတွက်ကုသနိုင်တဲ့ဆေးမရှိသေးဘူးလို့သိရပါတယ်။ဂျပန်နိုင်ငံမှာမနေ့က25နှစ်အတွင်းအင်အားအပြင်းထန်ဆုံးတိုင်ဖုန်မုန်တိုင်းတက်ခတ်ပြီးသွားပြီးတဲ့နောက်ဥယျာဉ်တွေရေလွှမ်းမှုခံခဲ့ရသလိုလမ်းတံခါးနဲ့စွန့်ရင်ထောက်ပံ့ရေးလိုအများအားဆောက်အုံတွေပြစ်ဆီးခဲ့ရပြီးနိုင်ငံရဲ့အကြီးဆုံးလေဆိပ်တွေကိုအခုအချိန်ထိဆက်ပြီးတော့ပိတ်ထားနေရဆဲဖြစ်ပါတယ်။တနအီမိုင်း100နှုန်းနဲ့တက်ခတ်ခဲ့တဲ့အဲ့ဒီမုန်တိုင်းကြောင့်လူ10ဦးသေဆုံးခဲ့ပြီးလူ300ဝန်းကျင်ထိခိုက်ဒဏ်ရာရခဲ့တယ်လို့အစိုးရကသတင်းထုတ်ပြန်ပါတယ်။နိုင်ငံရဲ့အနောက်ဘက်နဲ့အလယ်ဘက်ကအင်းနုံစုပေါင်း4000တောက်ဟာလည်းဒီကနေ့အထိလျှက်စင်ပြီးမရရှိသေးပဲဖြစ်နေပါတယ်။မွန်းနေ့တစ်ခါစဉ်အတွင်းဖြစ်ပေါ်လာတဲ့ရေလိုင်းတွေရဲ့အရှိန်နဲ့ရေနတ်တင်သင်းမောကြီးရေနတ်တင်သင်းမောကြီးတစည်းဟာလည်းကန်ဆိုင်နိုင်ငံတကာလေဆိပ်နဲ့ဆက်သွယ်ထားတဲ့တံတားကိုရိုက်မိကြတာကြောင့်အဲ့ဒီတံတားပျက်စီးသွားခဲ့ပြီးအဲ့ဒီသင်းမောနဲ့ခရီးသည်3000လောက်ဟာလေယာဉ်ကွင်းထဲမှာညှိအိတ်ခဲ့ရပါတယ်။အဲ့ဒီလေယာဉ်ကွင်းဟာအိုဆာကာပင်လယ်အော်တွေကလူလုံးကျွန်းနှစ်ကျွန်းပေါ်မှာတည်ဆောက်ထားတာဖြစ်ပြီးလေရင်ပြေလန်လေရင်ပြေလန်တလန်ကုန်ပစ္စည်းသိုးလောင်ယုံတစ်ခုနဲ့တခြားအဆောက်အုံတွေလည်းရေလွှမ်းမှုခံခဲ့ရတယ်လို့သိရပါတယ်။တရားမဝင်မိုးရေစေဝါရောင်းဝယ်ဖောက်ကားမှုနဲ့ဆက်ဆက်နေတယ်ဆိုပြီးတော့ဖိလစ်ပိုင်သမ္မတဒူတာတေးတတ်မှတ်ထားတဲ့စည်ရင်းထဲမှာပါဝင်တယ်လို့နာမည်ကြီးနေသူမြို့တော်ဝင်တယောက်ဟာသူ့ရဲ့ရုံးခန်းတွင်မှဒီကနေ့တနက်ပြစ်ခံလိုက်ရပါတယ်။ဖိလစ်ပိုင်တောင်ပိုင်းမှာရှိတဲ့ရွန်ဒါမြို့ရဲ့မြို့တော်ဝင်မာရီယိုနာနိုဘလန်ဟာအမည်မသိသမတနသမားတယောက်ကနေပြီးတော့ညာတန်းကောင်ကျော်အချီမှာသူ့ရုံးခန်းထဲမှာဝင်ပြီးတော့ပြစ်တတ်သွားတယ်လို့ဒေသဆိုင်ရာရဲချုပ်ကပြောပါတယ်။တနသမား၄ယောက်ဟာအဖြူအောင်ဗင်ကားထဲကထွက်လာပြီးတော့မြို့တော်ဝင်ရဲ့ရုံးခန်းရှိရာ municipal ခန်းမတွင်ကိုဝင်သွားတာတွေ့မြင်လိုက်ရတယ်လို့တပ်သူတွေကပြောပါတယ်။မြို့တော်ဝင်ဟာအဲ့ဒီညာကသူ့ရုံးခန်းထဲမှာအိတ်တာလို့ရဲတပ်ဖွဲ့ကပြောပါတယ်။မြို့တော်ဝင်ဗလန်နဲ့ဒုတိယမြို့တော်ဝင်ဟာလည်းပြီးခဲ့တဲ့ဖေဖော်ဝါရီလကတရားရုံးမှာအမှုစစ်နေစဉ်အမည်မသိတနတ်သမားတွေရဲ့တနတ်နဲ့ပြစ်ခတ်မှုကြောင့်တည်ဆုံခဲ့ရပါတယ်။စင်ကာပူနိုင်ငံနဲ့မြန်မာချင်းဆိုင်မှာရှိတဲ့မလေးရှားနိုင်ငံတောင်ပိုင်းကကျွန်းငယ်တစ်ခုမှာတရုတ်လုံငတ်ရှင်တွေကအမေရိကန်ဒေါ်လာဘီလီယံတရာအကုန်ချခံပြီးတော့တိစောက်မဲ့မျိုးသစ်စီမံကိန်းဟာမလေးရှားအစိုးရတည်ရဲ့မူဝါဒကြောင့်အကျဉ်းရိုက်နေရတယ်လို့သိရပါတယ်။အဲ့ဒီစီမံကိန်းဟာအရင်အစိုးရလက်ထက်ကစီစဉ်ခဲ့တာဖြစ်ပြီးဝင်းကြီးချုပ်သည်မဟာဒီယာကတရုတ်ပြည်ကရင်းနှီးမြှုပ်နှံမှုတွေကိုဝေဖန်ဆက်ကျင်နေတာကြောင့်အခက်တွေ့လာရတာဖြစ်ပါတယ်။လူဦးရေ9သိန်းကျော်နေထိုင်နိုင်မှာဖြစ်ပြီး2035ခုနှစ်မှာဖွင့်လှစ်ဖို့ရာထားတာဖြစ်ပါတယ်။အဲ့ဒီထက်ကလုံခြုံချုပ်ကိုစတင်လုပ်ကင်ထားပြီလို့လည်းသိရပါတယ်။မလေးလူမျိုးတွေကဒီစီပေါ်ရေးအချက်ကြာနေရာတွေနဲ့အလန့်ဝေးတဲ့အတွက်စိတ်မဝင်စားကြပေမဲ့စင်ကာပူနိုင်ငံမှာအင်ယာဇင်းလုံးတွေမြန်မာလာတဲ့အတွက်ရင်းနှီးမြှုပ်နှံခြင်းသူတရုတ်ပြည်မှကြီးကလူတွေအတွက်ရည်ရွယ်ဆောက်လုပ်ထားတာလို့လည်းသိရပါတယ်ခင်ဗျာ။ဘင်္ဂလားဒေ့ရှ်နိုင်ငံဓာကာမြို့ကဓာတ်ဆီဆိုင်အားလုံးမှာစိုက်ကဲအုတ်ထုတ်မဆောင်တဲ့စိုက်ကဲသမားတွေကိုဓာတ်ဆီမရောမှုတားမြစ်ထားတဲ့အကြောင်းရဲတပ်ဖွဲ့ကပြောပါတယ်။ဘင်္ဂလားဒေ့ရှ်မှာပြီးခဲ့တဲ့လကလမ်းတွေမကောင်းလို့စူပူဆန္ဒပြပွဲပေါ်ပေါက်ခဲ့ပြီးတဲ့နောက်
တင်းမာနေတဲ့အခြေအနေကိုဒစိတပိုင်းဖြေလျှော့တဲ့အနေနဲ့အခုလိုစီကံသတ်မှတ်ချက်တွေချမှတ်လိုက်တာလို့ AFP သတင်းကဖော်ပြပါတယ်။ဒါပြင်စိုက်ကယ်တစ်စင်းမှာလူနှစ်ယောက်ထည့်ပို့ပြီးမစင်းနေရပဲနောက်ကမှထိုင်ကူသေးပါစိုက်ကယ်အုပ်ထုပ်ဆောင်ရမှာဖြစ်တယ်လို့ဒါကာမြို့ရဲမင်းကြီးကပြောပါတယ်။ပြီးခဲ့တဲ့လကဒါကာမြို့မှာအရှင်ပြင်းပြင်းမောင်းလာတဲ့ဘတ်စကားတစ်စင်းကဝင်တိုက်ခဲ့တဲ့အတွက်ကြောင့်လမ်းသွားလမ်းလာလူငယ်အုပ်သေဆုံးခဲ့ရပြီးတဲ့နောက်ထောင်ထဲချီတဲ့ကျောင်းသားကျောင်းသူတွေလမ်းပေါ်ထွက်ပြီးဆန္ဒပြခဲ့ကြပါတယ်။လမ်းအတွင်းကင်းရှင်းရေးစီမံဆောင်ရွက်ပေးဖို့လည်းတောင်းဆိုခဲ့ကြပါတယ်။ဘင်္ဂလားဒေ့ရှ်အဝေးပြေးလမ်းမတွေပေါ်မှာရင်မတော်ဆမှုတွေကြောင့်နှစ်စဉ်သေဆုံးသူ12,000လောက်ရှိပါတယ်။အမေရိကန်နိုင်ငံသားယုံကြည်မိုက်ပွန်ပီယိုပါကစ္စတန်နိုင်ငံကိုရောက်ရှိလာခဲ့ပါတယ်။နှစ်နိုင်ငံဆက်ဆံရေးအေးဆက်လာနေချိန်မှာရောက်ရှိလာခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကပါကစ္စတန်အတွက်ထောက်ပံ့ငွေအမေရိကန်ဒေါ်လာတန်300ကိုအမေရိကန်ကပြန်ဖြတ်လိုက်ပြီးပါကစ္စတန်မှာလူကြိုက်နည်းတဲ့ခါဒီဇတ်ကိုအာဖဂန်ပြန်လည်ပေါင်းစည်းရေးဆိုင်ရာအမေရိကန်အထူးအကြံပေးအဖြစ်ခန့်အပ်ခဲ့တာဖြစ်ပါတယ်။ခါဒီဇတ်ဟာပါကစ္စတန်နဲ့အဆင်မပြေသူဖြစ်ပြီးမကြိုက်တဲ့သူကိုအခုလိုခန့်အပ်လိုက်တာနိုင်ငံရဲ့ဆက်ဆံရေးရှေ့ခရီးအတွက်အကျိုးမများကြောင်းလေ့လာသူတူဦးကပြောဆိုပါတယ်။အမေရိကန်နိုင်ငံသားယုံကြည်မိုက်ပွန်ပီယိုဟာပါကစ္စတန်မှာဝန်ကြီးချုပ်အဖြစ်အသေးရွေးကောက်ခံခဲ့ရတဲ့အင်မရန်ခန်းနဲ့တွေ့ဆုံခဲ့ပါတယ်။အမေရိကန်နဲ့ပါကစ္စတန်နှစ်နိုင်ငံဆက်ဆံရေးပြန်လည်တည်ဆောက်ဖို့အတွက်အကောင်းမြင်ကြောင်းလည်းပြောဆိုခဲ့ပါတယ်။ဒေတာရင်းနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကိုဥတစ်စင်းနဲ့ဥတျောက်ခိုင်တို့ကတင်ပြခဲ့တာပါရှင်။လွတ်လပ်တဲ့အာရှသံ RFA ရဆက်လက်ပြီးအသံလွှင့်နေပါတယ်။ဥတျောင်းခဲခုတော့ဒီလူငယ်တွေစာကြည့်ဖို့ကိစ္စနဲ့ပတ်သက်ပြီးတော့တင်ပြကြရအောင်နော်။ဟုတ်ကဲ့ခင်ဗျာ။ဥတစင်းရဲ့ဆောင်းပါးပဲဖြစ်ပါတယ်။အင်တာနက်လူမှုကွန်ရက်ခင်မှာလူငယ်တွေစာဖတ်ကြဖို့တွန်းအားပေးတဲ့ကိုအားကိုကူကိုပြဿနာကိုကိုယ်တိုင်ကြည့်မြင်ရှာဖွေဆွေးနွေးအဖြေရှာတဲ့စာကြည့်တဲ့အခြေပြုပညာရေးစနစ်စီကိုလမ်းကင်းပေးနိုင်မှုအတွက်စာအုပ်ထုတ်ဝေသူတွေနဲ့စာအုပ်ဆိုင်တွေစာအုပ်စာကြည့်တဲ့တွေကအရေးကြီးပါတယ်ဒီကြောင်းတွေကိုဥတ္တစင်ကဆက်လက်တင်ပြပါမယ်ခင်ဗျာဟုတ်ကဲ့ဟုတ်ပါရှင်ပါခင်ဗျာပြီးခဲ့တဲ့ဩဂုတ်လကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာစုကြည်ဟာမနက်လေးနဲ့ရန်ကုန်တက္ကသိုလ်တွေမှာကျောင်းသူကျောင်းသားလူငယ်တွေနဲ့စာပေစကားဝိုင်းတွေကျင်းပခဲ့ပါတယ်နိုင်ငံမှာငွေကြေးကိစ္စစီးပွားရေးကိစ္စရခိုင်အရေးကိစ္စတွေထိတက်နေတဲ့အချိန်မှာအဲ့ဒီစာပေစကားဝိုင်းတွေပေါ်ပေါက်ခဲ့တာပါနိုင်ငံရေးစီးပွားရေးနဲ့အတူပညာရေးကဏ္ဍကိုပါထိတ်တမ်းမှအရေးထားတဲ့သဘောလို့မှတ်ယူစရာဖြစ်ပါတယ်။အင်တာနက်လူမှုကွန်ရက်ခဲမှာလူငယ်တွေစာပို့ဖတ်ကြဖို့တွန်းအားပေးတဲ့ပြဿနာတွေကိုကိုယ်တိုင်ကြည့်မြင်ရှာဖွေဆွေးနွေးဖြေရှင်းတဲ့စာကြည့်တဲ့အခြေပြုပညာရေးစနစ်စီလမ်းခင့်ပေးတဲ့ဇာတ်ကွင်းတွေလို့ဆိုရမှာလည်းဖြစ်ပါတယ်။စာဖတ်ကြဖို့ဆိုရမှာစာအုပ်စာပေထုတ်ဝေရေးအခြေအနေကလည်းအရေးကြီးတဲ့ကဏ္ဍမှာရှိပါတယ်။အများပြည်သူစာအုပ်တွေဝန်ထမ်းချနိုင်မှုစာအုပ်တွေနဲ့အလွယ်တကူလက်နက်မီဖို့အနေနည်းဖို့လည်းလိုပါတယ်။အဲ့ဒီအတွက်စာရေးသူတွေစာအုပ်ထုတ်ဝေသူတွေနဲ့စာအုပ်ဆိုင်တွေစာကြည့်တိုက်တွေကအင်မတန်မှအရေးကြီးတဲ့ကဏ္ဍမှာရှိနေတာပါဒီကိစ္စနဲ့ပတ်သက်ပြီးစာကြည့်သားတွေအလုပ်ပြင်းစာအုပ်ထုတ်ဝေရေးကိုပါတွက်ဖက်လုပ်ကိုင်းနေတဲ့စာရေးဆရာနေဝင်းမြင့်ကအခုလိုပြောပါတယ်အိုးတော့လည်းတော့မဟုတ်ပါဗျာဟိုမမှန်လေးတော့သွားနေပါလေသူတို့ကြက်ကြက်စာရေးဆရာသူတို့ဝယ်ပြီးတော့အားပေးနေကြတယ်ပြည့်တက်အသက်သက်ရှိပါလေတစ်ချက်ပေါ့နောက်တစ်ချက်ကတော့အရင်စာအုပ်အဟောင်းတွေပေါ့လေစာရေးဆရာကအများကြီးရေးတဲ့စာအုပ်တွေအဲ့ဆောက်တယ်လည်းပြန်ထွက်တယ်ဗျ။ပြန်ထွက်တော့တချို့ကလည်းဒါတွေသိင်းကျင်တယ်။နောက်ဖတ်တယ်။နောက်အိမ်မှာနည်းနည်းလုံးလုံးသိင်းတယ်။အဲ့လိုဆောက်တယ်လည်းရှိတယ်။အများကြီးလည်းထွက်တယ်ပေါ့။နောက်နိုင်ငံရေးဆောက်ပေါ့။နိုင်ငံရေးဆောက်ဆိုလည်းပဲကျွန်တော်တို့အရင်ကပိတ်ထားတဲ့ခြေနေကြီးအောက်မှာမဖတ်ခဲ့ရတာလေပေါ့။အဲ့တော့သမိုင်းကွင်းဆက်တွေပြတ်နေတာတွေရှိတော့ကျွန်တော်တို့ရွယ်သေးသေးပဲနဲ့ကျွန်တော်တို့ကပြန်ပြီးတော့ရှာပြီးဖတ်တဲ့အခါကျတော့မှပြတ်တောင်နေတဲ့ကွန်ဆက်တွေကျွန်တော်ပြန်ဆက်မိတယ်လေအဲ့လိုရှိတော့နိုင်ငံဆောက်တွေဆိုတော့ကျွန်တော်တို့ကိုယ်တိုင်ကလည်းရှာတယ်ဝယ်တယ်ဖတ်တယ်လူငယ်တွေလည်းဖတ်နေကြတယ်ဗျာဘာလို့လဲဆိုတော့ထိတ်ဆုံးမှရောင်းရတယ်လူညီဝတ္ထုပေါင်း100နီးပါးရေးသားထုတ်ဝေခဲ့တဲ့စာရေးဆရာချီဦးညိုကလည်းလက်ရှိစာအုပ်လောကအခြေအနေနဲ့ပတ်သက်ပြီးတော့အခုလိုသုံးသပ်ပါတယ်ကျွန်တော်ဒီမှာဖြစ်နေတာကဖြန့်ချီစင်နဲ့အတော်ညံ့နေရတယ်ပြဿနာရှာလိုက်တဲ့အခါမှာကိုလုံးကလို VPP UPL လည်းမရှိတော့စာရိတ်ခရရလေးကြီးအဲ့တော့တူချင်းလည်းမပို့နိုင်ဘူးထိုက်ကြီးစနစ်ကအတွက်ညက်နေတယ်မပြတ်နိုင်ဘူးဗျာပြီးတော့လမ်းကုန်းလူကြီးမှာဆိုင်ခန်းကတအားဈေးကြီးတော့လူသမားကလည်းဆိုင်ခန်းကလည်းဆိုတော့သူတို့ဘယ်မှမတက်တော့ဆိုင်ကြီးပြုတ်ကုန်အဲ့မှာစောက်ဆိုင်ကြီးရဲ့နေရာကတော်တော်နည်းသွားတယ်ဆိုင်ကြီးကလည်းနေရာမကျေတော့သူတို့ကစောက်ကညှထားတော့တုတ်တုတ်ကငါ့ဥဆယ်ဦးတော့ပဲသူတို့ကတင်နိုင်တယ်အဲ့တော့မှားတဲ့ဆောင်ရလည်းနည်းသွားတယ်ညှပြီးထားတာမြို့မြန်များတာနောက်ပြီးတော့ဂျာနယ်တွေလည်းရှိသေးတာလို့ကြက်သေးတာအဲ့ဒါတစ်ချက်ထိုက်ကြီးစနစ်မကောင်းတာတစ်ချက်
Now the check that can look bigger Larega, no one is a big salampa will look it. Any mass outside the other of it. Doesn't we need a dream at all? How then you know? Any mass team by the door and you know where they get a gas out of it. Canadian media, police, the German. Well, who's with the other one? Don't know more easy to do it. Clearly, fortunately, I will have him. You got your best and to be it. Hello, can you send me young and get them? Then you are my CC, she moved outside. The Russian young man. Sauna Bidure, Lulu Gugu, Saint Bibi, Chojo Mumu, Tidu Nay Dwe. Pepeka, when would Juda Jabu, Luani de Chimabello, Sai Sayadui, Sau Towe Duriga, the Nita Jote, don't up your sojabakmia. Tagaro Utisinia, Samago, Tempia Picetaba, Guro, General Person, Tempianija, Season, Tempiabu, Chinobino. Okay, but have Timbak Long Shimisa, Tempiani, Sawai, Bay, Wine, Second Wine, Seasongo, Tolimba May. Kutubamaro, Jata Sabi, Second Wanga, Atesiari, Jango, Sama Shinga, Sunui Tavarish. Ming Lava, Bigger Ogon Laga, Sabi a Dre, a dog a little Jaduarela, Lu, Soya Mate Mare, Sette Yega, Mandali Dekaduma, Lunga Besson Pumbu Yepero, Re. Eddie Buero ma, Nangeno Jambi Bogune, Jamu Jaunari, Sapis a Gawain Ludwabare, Daka, Nasekuniega, Yango Degaduma, Yata Sapis a Gawaine, Nangeno Jambi Bogune, Degadu Dodo Miamiaga, Jamu Jaunari, Sunu Biosu Dwajara, Mandi Degaduga, Sagawango, Jana Guimiabime, Yango Degadu, Yata Sapis a Gawango, Yumin Danja Jesuja, Apiwa, Mila Jala Yabare, Chi Chiinga, ကိုနိုင်ငံကိုစားပီးအတွက်အတ္တမီတာအမှန်ပါပဲအတ္တတဲ့အကြောင်းကတော့အမျိုးမျိုးပေါ်တကြောင်းကတော့နိုင်ငံတော်အကြီးအကဲတယောက်ကကိုမြန်မာစားပီးအရေးကိုစိတ်ဝင်တစားရှိတာတိတဲ့အတိုင်းနိုင်ငံတော်အကြီးအကဲမှာကလုံလောက်ပူနေတဲ့နိုင်ငံရေးပြဿနာတွေကတပုံတပင်အဲ့ဒီလောက်အလုပ်ထွေးပြနေတဲ့ကြားကအခုလိုစားပီးအရေးမှာထဲထဲဝင်ဝင်ပါလာတာဟာနည်းနည်းနောနောစားပီးစေတနာနဲ့ဘယ်ဖြစ်နိုင်ပါမလဲ ကိုမြမစာပေးအကြောင်းကိုတိလိုက်ပုံကရောចောင်းသားလူငယ်တွေကိုကားဆွေးနွေးတဲ့စာအုပ်တွေတွေကတော်တော်များများကိုသိနေလိုက်တာများအလုပ်တွေဒုနဲ့တွေကြားကကိုပဲကိုမြမစာကိုတော့အတက်နိုင်ဆုံးဖတ်နေလေ့လာနေတာပါလားဆိုတာကြားရသိရတော့ပိုပြီးအားတက်ရပါသေးတယ်နောက်တစ်ကြောင်းကတော့သကဝိုင်းမှာပါတဲ့လူငယ်တွေရဲ့စာဖတ်အား သူတို့ကြောင်းစာနဲ့သူတို့အလုပ်ရှုပ်နေတော့ကိုမြမစာကိုမှအာယုံထားနိုင်ကြပါမလားပေါ့စာပေစကဝိုင်းကသူတို့ဆွေးနွေးပြောဆိုကြတဲ့အတန်တွေလဲကြရရောရင်ထဲကအလုံးကြီးကြောက်သွားတော့တာပါပဲသူတို့လေးတွေလဲရတာစာပေကိုလှစ်မထားကြပါလားဆိုပြီးကိုမြမစာအရေးရတာစာပေအရေးတွေးရင်အားတက်ရပြန်တာပေါ့နောက်တစ်ကြောင်းကတော့စာပေစကဝိုင်းအနေနဲ့ထားကြည့်မိနားစင်မိသူတွေသတိထားမိမှာပါအစကအဆုံးဥဆောင်ဆွေးနွေးသူရောစာဖတ်တဲ့
ကဝိုင်းထဲမှာပဲအာယုံကနစ်နေတော့တာပါပဲ။ဘာကြောင့်အဲ့ဒီလောက်စကဝိုင်းကဆွေးအားကောင်းပါလဲ။ဥဆောင်သူရောဆွေနှွေးသူရောနားထောင်သူရောတုံးဦးတုံးဖလဲပဟစာတာဖြစ်နေလို့ပေါ့လို့ပဲကိုယ်တိုင်တော့အပြေထုတ်လို့ရပါတယ်။တနည်းဆိုရရင်အပေးယူမျှနေလို့ပေါ့။အပေးယူမျှရဲဆိုတာကတူကိုတူအာနာပါနာအလိုလိုက်အကြိုက်ပြောရင်အပေးယူမျှသွားတာမဟုတ်ပါဘူးသဘောမတူတာရှိလဲမတူတဲ့အကြောင်းလက်ခံနိုင်ရင်လဲလက်ခံနိုင်တဲ့အကြောင်းတူကိုတူပြောသွားလိုက်ကြတဲ့အခါများအားလုံးကရေရေမောမောနဲ့ဥဆောင်သူလဲစိတ်လွတ်ကိုလွတ်ဆွေးနွေးတဲ့ကလေးတွေလဲဥဆောင်သူအရှိန်ပြည့်တတ်အရှိန်ဘာအရှိန်ဖြစ်စီမှုကိုမှခံနေရပုံမရှိပါဘူးစင်မော်ကသူတွေမြူးနေပျော်နေတော့ပြိတက်ကိုအပျော်ရီအလိုလိုကူးကုန်တာတမတာပေါ့ရုပ်မြင်တန်ကြားပြိတက်ကိုကိုတိုင်လည်းအားတက်ရတာပေါ့နောက်တစ်ချက်ကဒီစကဝိုင်းမှာပညာရေးပြဿနာတချို့ကိုဖြေရှင်းပေးသွားနိုင်တာတစ်ခုကကြပြာစကပြေတင်ကြားတဲ့အခါစာရေးသူရဲ့ရည်ရွယ်ချက်ဖော်ပြတဲ့ကိစ္စ
ซาดะบ่ยยีเวเจ็ดสุราก็สายีตูก็อติจะเปาะปะท่าดาเลยสิอติจะไม่เปาะเบ้ตามินท่าเกดาเลยสิบ่ออติจะเปาะปะท่าดาเนี่ยปะเตลูรอเปตนาไม่หุบบ่าวไม่เปาะเบ้ท่ายินเนาะยีเวเจ็ดโกตะอั่นไม่พี่ไหนผิดตะดาบ่ เสียหลุดอยู่ซ่าดาเนี่ยซาตินทาอยู่ซ่าดาตู่จิมะตู่มาบ่ตะชุเสียรีกาตูรู้อยู่ซ่าตูรู้ตะยีตีท้าจินเนี่ยอะคาอะเพียนชินจ้องตาเนี่ยไถ่ไต่ตุ่ยจ่าดาบ่ดิปยัตนาโกจ้องตาเตี่ยวกาตินปะรออะดิปยัตนาหาชินทวาดาบะเนาวตะคูกาซาจี้ไต่ปยัตนาซาจี้ไต่มาซาอုတ်ตุ่ยโกจ้องตู่จ้องตารีลุลุ่ลั่ลั่ไส้ใจชาพวยจี้กวนเมยะเดเกยซา ငယ်ချတက်ကတူတွေမှာတော့စာကြည့်တိုက်ပြဿနာစာကြည့်တိုက်ထဲကစာအုပ်စင်တွေကြားမှာကိုလိုချင်တဲ့စာအုပ်ကိုရင်ရှာဖက်တာကိုနိုင်ငံမှာဒီလိုမလုပ်နိုင်သေးတော့ចောင်းသားတွေခင်ဗျာစိတ်ကြိတ်စာဖတ်ခွင့်မရကြသေးဘူးပေါ့အဲ့ဒီကိစ္စကိုလဲចောင်းသူတယောက်ကစကဝိုင်းမှာတင်ပြတော့စာကြည့်တဲ့အတုံးပြုရေးဟာလဲတိုးတက်လာဖို့အကြောင်းရှိပါတယ်စကားဖြစ်ရုံဝိုင်းဖွဲ့ကြတာမျိုးမဟုတ်ဖဲပြဿနာကိ
ာမြန်မာနိုင်ငံတွင်မှပညာသင်ကြားရေးနီးနာသေးဘက်ကိုဥတည်ပေးနေတာကိုသင်ကြားရေးမှဖြစ်နေတဲ့ရေဘူရလက္ခဏာရက်ကိုတော်တဲ့ရှင်များသတိထားမိကြမှာပါဆရာလုပ်တဲ့သူကအတန်းရှိကနေတီစရာတက်စရာတွေကိုတဖွဲတနှွဲ့ပြောပြရှင်းပြစာသင်သားကနေနောက်ကမှတ်စုလိုက်နောက်တော့ပြန်ကျက်စာမိုးပွဲဖြည်းအဲ့ဒီပုံစံနဲ့သွားနေတာတွေအများကြီးပါအရှိတောင်အာရှနိုင်ငံတချို့အပါအဝင်နိုင်ငံတော်တော်များများမှဒီတင်ပြနည်းမျိုးကိုခင့်မိတော့ပါဘူး။ကျောင်းသားဖတ်စရာစာဥစ္စာတန်းကိုဆရာကသတ်မှတ်ပြီးကျောင်းသားကအတန်းမလာခင်ဖတ်လာအတန်းနဲ့ကြတော့ကျောင်းသားဖတ်လာတဲ့အချက်တွေပေါ်မူတည်ပြီးဆရာကျောင်းသားအပြန်အလှန်ဆွေးနွေးအကောင်းဆုံးအဖြေကိုရှာကြဖွေကြဒီလိုနဲ့ဆရာအရေးသွေးရောစာသင်သားအရေးသွေးရောပညာရေးနယ်ပယ်တို့အဆင့်တန်းရောအဆုံးမဲ့ဖွံ့ဖြိုးတဲ့ဖွံ့ဖြိုးအောင်လုပ်ကြတာပါအခုစကဝိုင်းကနိုင်ငံရေးချာအတန်းတန်းအသွင်စောင့်နေပါတယ်မြန်မာပညာရေးအယူအဆနဲ့ဖီလာဖြစ်မသွားပါဘူးဆွေးနွေးရောနှောဆိုတာမြန်မာပညာရေးအယူအဆပဲဟာဆွေးနွေးပို့ချတဲ့အတန်းတွေပေါ်လာမယ်ဆိုတဲ့အတွေးနဲ့လေအားတက်ရပါတယ်စပီးမြင့်ပြီးလူမျိုးတင်ပါစေမိစာရဲ့စာဝိုင်းပေဝိုင်းစကဝိုင်းအစီအစဉ်ပါခင်ဗျာဒီအစီအစဉ်နဲ့ပဲကျွန်တော်တို့ RFA ညဘက်ပိုင်းအစီအစဉ်တွေလည်းမကြခင်မှာပြီးဆုံးပါတော့မယ်ဟုတ်ကဲ့ပါဒီနေ့ညအစီအစဉ်ကိုတာဝန်ခံအဒီတာဦးခင်မောင်ငိမ့်နဲ့အတူဦးတင်အောင်ခိုင်ဦးသစ်စင်မက်ခတ်မာနဲ့ကျမခင်ခင်ဤတို့ကပူးပေါင်းတင်ဆက်ခဲ့ပါတယ်တန်ဖဲအင်ဂျင်နီယာကတော့ Brian Bennett ဖြစ်ပါလေရှင်။ဒီကနေ့ညအစီအစဉ်နဲ့ဒီမာရင်ရန်နာခွင့်ပြုပါခင်ဗျာတို့တော်ရှင်နဲ့မင်္ဂလာရှိပြီးဘေးရန်ကင်းတဲ့ညညဖြစ်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်။နားဆင်တဲ့အတွက်လည်းကျေးဇူးတင်ပါတယ်တောတက်ရှင်မြတ်ပြည်သူပြည်သားအလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။You have been listening to Radio Free Asia. This is Radio Free Asia.